ဟယ်လိုအားလုံးမင်္ဂလာပါကြီးမြတ်သောယေရှုခရစ်တော်ရဲ့နာမ၌အားလုံးကိုနှုတ်ဆက်ပါတယ်ကျွန်တော်ဆရာမူတောင်းပါကျွန်တော်တို့အမေရိကန်ပြည်ထောင်စုဒေါ်စာမြို့ကျွန်တော်နေကနေခရစ်တော်၌ချစ်ရပါတော့ညီကိုမောင်နှမများအားလုံးတင်တူတင်သားများအားလုံးယယနီးယဝေးမှာရှိတဲ့သူအားလုံးကိုနှုတ်ဆက်ပါれအားလုံးပေါ်မှာဘုရားရဲ့ကြီးစွာသောညီတဲ့ချင်းတယောက်ပါစေရှလ ோம் ဘုရားကထူးကောင်းကြီးပေးပါစေအာမင်အနာရချင်းဒီတယောက်ပါစေကျမ်းမာချင်းပျော်ရွှင်ဝမ်းမြောက်ချင်းဒီယေရှုနာမ၌တယောက်ပါစေဒီကနေ့ကျွန်တော်တို့ဆွေးနွေးလို့တဲ့တရားဒီတနာရဲ့ကောင်းစဉ်ကတော့တန်ရှင်းသောဝိညာဉ်တော်ဖြစ်ပါတယ်တန်ရှင်းသောဝိညာဉ်တော်အဲ့ဒီအတွဲကျမ်းစာတစ်ပိုက်ကိုအတူတူကဖတ်ကြရအောင်တမန်တော်ဝတ္ထုအခန်းကြီး37အငယ်45တမန်တော်ဝတ္ထုအခန်းကြီး37အငယ်45တပားအမျိုးသားတို့အပေါ်တို့တန်ရှင်းသောဝိညာဉ်တော်ဤကျေးဇူးကိုတွန်းလောင်းသောကြောင့်အရေးဖြားလီးချင်းကိုခံတော်သူတည်ဟူသောပေတယုနှင့်ပါသမျှသောတပည့်တော်တို့သည်မိန်မောတွေ့ဝေချင်းရှိကြ၏ပြန်ဖတ်ပါမယ်တပားအမျိုးသားတို့အပေါ်တို့တန်ရှင်သောဝိညာဉ်တော်ဤကျေးဇူးကိုတွန်းလောင်းသောကြောင့်အရေးဖြားလီးချင်းကိုခံတော်သူတည်ဟူသောပေတယုနှင့်ပါသမျှသောတပည့်တော်တို့သည်မိန်မောတွေ့ဝေချင်းရှိကြ၏ဒီဖြစ်စဉ်လေးကဘာဖြစ်သွားတယ်လဲဆိုတော့ယောမတန်မူဖြစ်တဲ့ကောနီလိရဲ့နေအိမ်မှာဖြစ်သွားတဲ့ကိစ္စပါတမ္မူကောနီလိအာယောမစစ်တရဲ့တမ္မူတယောက်ဖြစ်တဲ့လူမျိုးအပြင်ပြောမယ်ဆိုရင်ဣသရေလလူမျိုးမဟုတ်ပါဘူးတပားမျိုးသားဂျန်တယ်ဖြစ်ပါတယ်ဒါပေမဲ့ဒီတမ္မူကဂျူးလူမျိုးမဟုတ်တော့လဲဣသရေလလူမျိုးမဟုတ်တော့လဲဖျားကိုယုတည်တော်သူကြီးညိုကိုင်းဆိုင်တော်သူဖြစ်တယ်အစာရှောင်ခြင်းဆူတောင်းခြင်းပေးကမ်းခြင်းဖျားဝတ်၌မွေလျော်တော်သူဖြစ်တယ်ထို့သဖြင့်ဂျူးလူမျိုးစင်ရဲ့သားတွေကိုမြားစွာထောက်ပံ့ကူညီနေတဲ့ဖျားရဲ့လူတွေကိုပြုစုနေတဲ့အရာရှိကြီးတယောက်ဖြစ်တယ်ဆိုတော့ကျွန်တော်သူရဲ့နောက်ခံ background ကနေနားလည်ရပါတယ်။ဒါပေမဲ့တနေ့သောအခါမှာအဲ့ဒီတမိုးကြီးရှေ့မှာကောင်းကင်တမန်ရုပ်တရက်ပေါ်လာပြီးတော့သူကဗျာဒိတ်ယူပါရင်ကိုရတယ်။အဲ့မှာပေါ်လာတဲ့ကောင်းကင်တမန်ကကောနီလေးကိုဘာပြောလဲဆိုရင်တင်းရဲ့ဘုရားဝတ်၌မွေလျော်ခြင်းဇစ်ပူဇော်ခြင်းပေးကမ်းခြင်းဆုတောင်းခြင်းဒီဘုရားသခင်နားညောင်းပြီလာပြောပြီးတော့တင်းတို့ကိုဘုရားသခင်ရဲ့အကြောင်းခရစ်တော်ရဲ့အကြောင်းကိုလာပြောမဲ့ဘုရားသခင်ယေရှုရဲ့တမန်တော်ပီတယုရှိမုန်ကနေပီတယုလို့နာမည်ပြောင်းတဲ့အဲ့ဒီလူကြီးကိုတွားခေါ်ပါတဲ့အဲ့ဒီလူကအခုဘယ်မှာရှိလဲဆိုတော့ဂျပာဆိုတဲ့မြို့မှာအကြီးလုံးငန်းကိုလှုပ်တဲ့ရှီမုံဆိုတဲ့ပုဂ္ဂိုလ်ရဲ့အိမ်မှာအခုချိန်မှာအဲ့ဒီရှီမုံကပီတယုကတဲခိုးနေတယ်ဆိုတော့အဲ့ဒီသူကိုတွားခေါ်ပြီးတော့တခါတည်းသူကခင်ဗျားတို့ကိုဧဝံဂေလိတရားကြီးလာဟောလိမ့်မယ်လို့ပြောတယ်အားနဲ့အဲ့ဒီဗျာဒိတ်ယူပောင်းကိုယုံကိုရတဲ့အခါမှာတမ္မူကောနီလိယသူရဲ့စစ်သားတယောက်ရဲ့သူရဲ့အစီခံတယောက်တို့ကိုလွတ်ပြီးတော့ဂ
ချုပ်ပါမျိုးကိုတွားခိုင်းပြီးတော့ရှီမုံပေတရုတ်ကိုရှာခိုင်းတယ်အာနေသူတို့ဒီလာနေတော့လမ်းမှာအဲ့ဒီရှီမုံဆိုတဲ့တရေလုံးကလှုပ်တဲ့သူရဲ့အိမ်မှာတဲနေတဲ့တမန်တော်ပေတရုတ်ကိုရှီမုံကသူတို့ရဲ့အိမ်အပေါ်ထပ်မှာအစာရှောင်ပြီးတော့ဆူတောင်းနေတယ်ဘိုက်ကလည်းစာနေတယ်အဲ့ဒီအချိန်မှာသူ့ရှိမှလေးတောင်းရှိတဲ့အထယ်ကြီးတစ်ခုကျလာတယ်ကျလာတော့အဲ့ဒီဟာကိုကြီးလိုက်တဲ့အခါမှာအဲ့ဒီလေးတောင်းအထယ်ကြီးထဲမှာအသားမျိုးစုံပါလာတယ်ကလေးစာနဲ့မျိုးစုံตัวตัดเดตัวตัดเดตริสันติอาสะอธุทะเพ็ญจุฑะบาดาวินดีด้วยตันชินเดตาตันชินเดตากုံลงปาลาတော့ตูกูออกเกตบางะบาสกาลาပြောဖြစ်พญาตะเกณฑ์บาสกาပြောတယ်အဲ့ဒီအကောင်ကြီးကိုตัดซ้ายလိုက်လို့ပြောတယ်အာနေပီတယုကဟာဒါဒီကိုကမတတ်စားဘူးဘာလို့ငယ်ငယ်ကလေးကစဒီမတန်ရှင်းတဲ့တလိ္ဆန်တွေကိုမတတ်စားရပါဘူးဆိုတော့ငင်းလိုက်တယ်အဲနဲ့သူနဲ့သူ့ကိုပါလာဘုရားသခင်ကပြောစေဘုရားသခင်ကိုတော်တိုင်ကတန်ရှင်းစီတဲ့အရာကိုနင်ကဘာဖြစ်လို့မတန်ရှင်းစီရမှာလဲဆိုတော့ဒါပြောလာတယ်အဲ့လိုနဲ့အဲ့ဒီသူ့ကိုဗျာဒိတ်ယူပါယုံပေးတဲ့ဘုရားကအခုမင်းကိုလူတွေကလာရှာနေပဲဒါသူတို့တွေကဂျိုးလူမျိုးတွေမဟုတ်ဘူးငါတို့လူမျိုးတွေမဟုတ်ဘူးငါတို့ရဲ့ဘာသာဝင်တွေမဟုတ်ဘူးဆိုပြီးတော့ငင်းပယ်မနေနဲ့သူတို့နဲ့လိုက်သွားလိုက်လို့ဖွင့်ပြလာတယ်ဆိုတော့သူတို့ဂျိုးလူမျိုးတွေကအဲ့ဒီမတန်ရှင်းတဲ့အသားတွေလည်းမစားဘူးသူတို့ဂျိုးလူမျိုးမဟုတ်ရင်တခြားလူမျိုးတွေနဲ့တိုင်းတပါလူမျိုးတွေနဲ့ပေါင်းတင်ဆက်ဆံတာတွေမလုပ်ဘူးအတူတူတွာလာတာတွေမလုပ်ဘူးအတူတူစားတောက်တာတွေမလုပ်တဲ့အရာတွေဂျိုးလူမျိုးတွေမှာကျင့်သုံးခဲ့တဲ့အစင်လာဖြစ်ခဲ့တယ်အဲတော့အဲ့ဒီအစင်လာကြီးအဲ့ဒီအတွေးခေါ်ကြီးတစ်ခုလုံးကိုပြောင်းအောင်သူကိုဘုရားသခင်ကအသားမျိုးစုံကိုအရင်ပြပြီးတော့သူကိုတွန့်တင်တာဖြစ်တယ်။အာနဲ့ပီတယုကလည်းအဲ့ဒီအထက်ကန်းကနေအောက်ကိုဆင်းလာတော့ခုနတမ္မူကောနီလီလွတ်လိုက်တဲ့လူတွေရောက်လာပြီးတော့အဲ့ဒီအိမ်ရှက်နေအော်လာတယ်။ဟောဒီမှာရှီမုံခေါ်တဲ့ပီတယုအမိရှိသောပုဂ္ဂိုလ်လာတဲခုသွားပါသလားလို့အော်လိုက်တယ်အဲ့မှာဟုတ်ကဲ့ဒီမှာသူရှိပါတယ်ဆိုတော့တကားဖွင့်ပေးလိုက်တယ်အဲ့မှာပီတယုဆီမှာသူတို့တမိုးကြီးကောနီလီကခေါ်ဖို့ဆေလွတ်လိုက်တဲ့အကြောင်းပြောပြတယ်ပီတယုကလည်းအထက်ခန်းမှမှဖျားသခင်ကိုတော်တိုင်ကဒါတွေကိုဖွင့်ပြပြီးသားဆိုတော့လက်ခံလိုက်တယ်အဲ့ဒီလူတွေကိုအဲ့ဒီအိမ်မှာပဲတညသူတို့နဲ့အိတ်ပြီးတော့နောက်တနေ့ကျရင်တန်မူကောနီလီနေတဲ့အိမ်ကိုတွားကြတယ်တွားကြတော့တန်မူကြီးကောနီလီအိမ်ရောက်တဲ့အခါမှာတန်မူကောနီလီကလည်းသူ့ရွှေမျိုးတွေသူ့ရဲ့အိမ်သူ့အိမ်သားတွေတမန်တော်ပီတယုကြီးရောက်လာတော့မယ်ဆိုတော့သူ့စီကနေနှုတ်ကပတ်တော်တရင်စကားကြားဖို့ဆုထားပြီးသားလူဆုထားပြီးသားအစင်တင်းဆောင်နေကြတယ်အာနဲ့ပေတယုကြီးလဲသူ့အိမ်ရှိတကားဝိုင်းလဲရောက်ရောတမုကောနေလီကတခေါ်တဲ့ပေတယုရဲ့ချီတော်ရင်ချက်ချီရင်မှပြောက်ဝပြီးတော့ကိုးကွယ်လိုက်တယ်အဲ့ခါမှာပေတယုကဟာဒီလိုမလုပ်ပါနဲ့ဒီလိုမလုပ်ပါနဲ့ကျွန်တော်လဲခင်ဗျားလူသားတယောက်ပါပဲအဲ့ဒါမျိုးမလုပ်ပါနဲ့ငါဘုရားမဟုတ်ပါဘူးဆိုတာ။အဲ့နဲ့တမုကောနီလီကဘာဖြစ်လို့သူ့ကိုလာခေါ်ရတယ်လဲဆိုဘုရားသခင်ကဗျာဒိတ်ယူပါယုံအဖြစ်ခေါ်ဖို့
ပြည်သူကိုခေါ်ဖို့ဖော်ပြပါတယ်ဆိုတာပြောရင်းနဲ့ပြည်သူကလည်းသူ့အတွေ့အကြုံတွေကိုတယောက်နဲ့တယောက်ပြောပြီးတော့အဲ့မှာအားလုံးတို့ရဲ့ရှိမှာပြည်သူကစမ်းစမ်းမှာပြောတယ်နှုတ်ကိုဖွင့်ပြီးတော့ယေရှုခရစ်တော်ရဲ့အကြောင်းကိုတက်တာတက်တေခံပြီးတော့ဟောပြောနေတာဖြစ်တယ်အဲ့မှာအဲ့လိုဟောပြောနေတဲ့အချိန်မှာအဲ့ဒီအခန်းမှာတဲမှာတန်ရှင်သောဝိညာဉ်တော်ရောက်လာတယ်အလုံးတည်တဲ့အချိန်မှာတန်ရှင်သောဝိညာဉ်တော်ဟာမြင်လို့လည်းမရဘူး ခြင်လို့လည်းမရဘူးဒါပေမဲ့အဲ့ဒီလူတွေအပေါ်မှာတရားနာပရိသတ်တွေအပေါ်မှာတန်ရှင်သောဝိညာဉ်တော်ဘယ်လိုရောက်လာလဲဆိုတာသူတို့ဘယ်လိုတည်လဲဆိုတာဟိုးပထမဆုံးသူတို့တန်ရှင်သောဝိညာဉ်တော်ရရှိခဲ့တဲ့ပင်တဲကုတ်တဲ့နေမှာအရှင်တော်ဝိညာဉ်တော်ရောက်လာတဲ့အခါမှာအကုန်လုံးကဝိညာဉ်တော်နဲ့ပြည့်ဝပြောဝိညာဉ်တော်ကအခွင့်ပေးတဲ့အတိုင်းပဲအခြားသောဘာသာစကားနဲ့ဖျားသခင်ကိုချီးမွမ်းကြတယ်ဟောပြောကြတယ်ဆိုရှိအဲ့ဒီအတိုင်းပဲဒီတန်မှုကောနီလေးမှာအဲ့ဒီအတွေ့အကြုံရောက်လာပြောအရှင်တော်ဝိညာဉ်တော်ဆိုတာမြင်လို့မရဘူး၊ကိုင်လို့မရပြီ။အဲ့ဒီမှာရှိတဲ့ပရိသတ်တွေအားလုံးဝိညာဉ်တော်နဲ့ပြည့်ဝပြောအခြားသောဘာသာစကားတွေကိုပြောနေကြတာဖြစ်တယ်အားနဲ့တမန်တော်ပီတယုနဲ့အတူတူပါလာတဲ့ဂျိုးလိုမျိုးယုံကြည်သူတွေပေါ့ခရစ်တော်ရဲ့တပည့်တော်တွေယုံကြည်သူတွေကအဲ့ဒီဂျိုးအဲ့ဒီအချိန်ကတည်းကတော့ဂျိုးလိုမျိုးတွေယူရဘာသာဝင်တရားပဲယုံကြည်သူတွေဖြစ်ခဲ့တာကိုတခြားတိုင်းတပါးတွေယုံကြည်သူဖြစ်တယ်ဆိုတာတိတ်မရှိသေးဘူးပေါ့။အဲသူတို့ရဲ့အထင်မှာတော့ဂျူးလူမျိုးတွေပဲဖျားတီးတန့်ရွေးကောက်တဲ့မျိုးတွေပဲယုံကြည်သူတွေဖြစ်တယ်ဂျူးလူမျိုးတွေအပေါ်မှာပဲတန်ရှင်တော်ဝိညာဉ်တော်ပြီးတယ်လို့သူတို့ခံယူတာရှိမှာပေါ့။အခုတော့ဂျူးလူမျိုးမဟုတ်တဲ့တခြားတိုင်းတိုင်းတပါးမျိုးသားလို့ခေါ်တဲ့ကောနီလီယာဆတ်အမူကြီးကောနီလီယာဆတ်သူအိမ်သွင်းသားတွေရှိမျိုးတွေအပေါ်မှာဝိညာဉ်တော်စင်တတာတို့ရခြားတော်ဘာစကားပြောခြင်းဖြင့်တည်လာကြတယ်ဂျူးလူမျိုးတွေကတော့တို့ရဲ့ဘာသာရေးထုံးစံရှိတဲ့ငယ်ငယ်ကလေးနဲ့မွေးကင်းစမှာအယောက်ျားလေးတွေဆိုအယီဖျားလှီးကြတယ်ဂျူးလူမျိုးမဟုတ်တဲ့လူတွေကတော့အဲ့ဒီအစင်လားတိတ်မရှိဘူးပေါ့အဲ့ကမှာဂျူးလူမျိုးတွေကအကြီးချမ်းမလီတဲ့တိုင်းတပားတွေအားဆိုတာတို့အထင်လဲသေးတယ်ဘုရားပြွေးကောက်တဲ့အမျိုးမပါဘူးဒါတိရိစ္ဆာန်အစင်လောက်နဲ့ပဲတို့ခံယူထားတဲ့တိုင်းတပားတွေဖြစ်တယ်လူလို့တောင်တိတ်တမတတ်မှတ်ခြင်းတဲ့လူတွေပေါ့အားနဲ့ပြည်သူနဲ့ဟိုဂျပန်မြို့ကနေပါလာတဲ့ဂျိုးလူမျိုးယုံကြည်သူတွေကအဲ့ဒီတန်မှုကောနီလီအိမ်မှာတန်ရှင်တော်ဝိညာဉ်တော်တက်ရောက်ပြီးတော့လူတွေကအခြားသောဘာသာစကားနဲ့ဟောပြောနေကြတာတွေကိုဝိညာဉ်တော်တက်ရောက်နေတာကိုကြားတဲ့အခါမှာတွေ့တဲ့အခါမှာအန်အော်တယ်ဟာအကြီးဖျားမလီးတဲ့တိုင်းတပါးသားတပါးမျိုးသားတွေတောင်မှဝိညာဉ်တော်ရကြပါလားဆိုတော့မိန်မောတွေ့ဝေတဲ့အန်အော်နေတယ်အဲ့ဒီအကြောင်းကိုမှတ်တမ်းတင်ထားတဲ့ကျမ်းပိုက်ဖြစ်တယ်အခုအဲ့ဒီကျမ်းပိုက်ကိုကျွန်တော်ပြန်ဖတ်ပါမယ်။တမန်တော်ဝတ္ထုအခန်းကြီး30ငယ်45တပားအမျိုးသားတို့အပေါ်တို့တန်ရှင်သောဝိညာဉ်တော်ယေရှုကိုတုံးလောင်းသောကြောင့်အယီဖျားလီးခြင်းကိုခံတော်သူတည်ဟုသောပေတရုနှင့်ပါသမျှသောတပည့်တော်တို့သည်မိန်မောတွေ့ဝေခြင်းရှိကြ၏ဒီမှာပီတယုကတရားဟောနေတုန်းတန်မှုကောနေလေးမှာရှိတဲ့အယီဖျားလေးခြင်းမခံတဲ့တပားမျိုးသားတွေဝိညာဉ်တော်ရတယ်ဆိုတာအခြားတော့ပါအငယ်46ကိုဆက်ဖတ်မယ်ပါသမီးတော်တပည့်တော်တို့ဒီမိန်မောတွေ့ဝေခြင်းရှိကြ၏အကြောင်းမူကားထိုသူတို့ဒီအမျိုးမျိုးသောဘာသာစကားအဖြစ်ပြော၍ဖျားသခင်ကိုချီးမွမ်းဒီကိုကြားကြလေ၏ပင်တေကုတ်တဲ့ပွဲနေမှာ
အရှင်သောဝိညာဉ်တော်ကိုရတဲ့အခါမှာအခြားသောဘာသာနဲ့ပြောတယ်လို့ပဲအဲ့ဒီတန်မှုကောနေလေးကိုမလဲအဲ့လိုဖြစ်တာတွေ့တဲ့အခါမှာဒါမငင်းနိုင်တဲ့တက်တေပေါ့ဝိညာဉ်တော်ရပြီဆိုတော့မငင်းနိုင်တဲ့တက်တေမြင်တဲ့အခါမှာအဲ့ဒီအချိုးလိုမျိုးယုံကြည်သူတွေကအန်အားပြီးတော့မိန်မောတွေ့ဝေးတာကိုမှတ်တမ်းတင်ထားတာဖြစ်တယ်ဒါကြောင့်ဒီကျမ်းစာထဲမှာပြောလဲဆိုတော့တပားမျိုးသားတို့အပေါ်တို့တန်ရှင်သောဝိညာဉ်တော်ဤယေရှုကိုတွန်းလောင်းတော်ကြောင့်အယိပြားလီးခြင်းကိုခံတော်သူတည်ဟူသောပေတရုနှင့်ပါသမျှသောတပည့်တော်တို့သည်မိန်မောတွေ့ဝေခြင်းရှိကြ၏တပားမျိုးသားတွေအပေါ်မှာတန်ရှင်သောဝိညာဉ်တော်ယေရှုကိုတွန်းလောင်းတာကိုလေယေရှုတို့လေဒါကြောင့်ဝိညာဉ်တော်ဆိုတာကယေရှုဖြစ်တယ်ဘုရားသခင်ယေရှုတော်နဲ့The gift of the Holy Spirit and English Luma. Jesus listen to Jesus. Paisan ne welo yara mu, lowa kha ne yara mu. Ku ga a ra go ya wi yan twet a chin tila a sai thauk pi lo ku ye a yi chin ne nyi de ka ma winyan no yara myo le mho ba go. Phaya thakin ga lesson su jesu titan jin ma tan jin ne ma sai ba ne yong ji tu ri ko pe de su jesu a tan shin no winyan no phit de a ra ko yong ji tu ju lu myo ri a paw ma pe de lo khrit daw yong ji de a pa myo ta ri ko le that tu nyi mya pe da phit de lu myo ma khwe a sen nan tan ma khwe ယေရှုကိုယုံကြည်သူတိုင်းတန်ရှင်သောဝိညာဉ်တော်ကိုဘုရားသခင်ကအခမဲ့လက်ဆောင်စုကြည်စုအနေနဲ့ပေးတာဖြစ်တယ်ဆိုတော့ဒီမှာတွေ့ရတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့အဲ့ဒီဝိညာဉ်တော်ဟာကျွန်တော်တို့အလုံးမွန်မြတ်တဲ့စုကြည်စုဖြစ်တယ်။အလုံးတန်ဖိုးကြီးတဲ့လက်ဆောင်မွန်ဖြစ်တယ်တဏှာပြန်တန်ရှင်သောဝိညာဉ်တော်ရဲ့လို့ကျွန်တော်ပြောတဲ့အခါမှာခမဲတော်တားတော်တန်ရှင်သောဝိညာဉ်တော်သုံးပါးသစုတော်ဖရာမှာတတိယပုဂ္ဂိုလ်ဖြစ်တယ်။ဒါကြောင့်အဲ့ဒီသူကိုယ်တိုင်ကလည်းဖရာဖြစ်တယ်သူကိုယ်တိုင်ကလည်းကိုယ်ွယ်ချင်းကိုခံတိုက်တဲ့ဝိညာဉ်တော်ဖြစ်တယ်အဲ့ယေရှုခရစ်တော်ကသူလောကမှာရှိတုန်းကတပည့်တော်တွေကိုပြောတယ်ငါသွားမယ်ငါသွားရင်တင်တို့အတွက်ตา၍အကျိုးရှိမယ်ငါသွားမှตาလျင်ငါကခမည်းတော်ကိုတောင်းပြီးတော့ခမည်းတော်ကတင်တို့နဲ့အတူအမြဲတမ်းအတူရှိမယ်ဥပစ္စေဆရာတူတော်ဝိညာဉ်တော်ကိုစေလွတ်မယ်လို့ပြောတယ်ဆရာကြီးယူရတန်ကတော့ဘာသာပြန်တဲ့ကောင်ဥပစ္စေဆရာလို့ပြောထားတယ်အဲ့ဒီဥပစ္စေဆိုရက်စကရရဲ့အတိတ်ပဲကိုရှာတဲ့ကောင်မှာကိုညီတူမဆတ်တူတွန်တင်ပီတူဆရာသမားလည်းဒီတန်ရှင်သောဝိညာဉ်တော်ဆိုတာကျွန်တော်တို့ကိုကိုညီဖို့ဖေးမှမှုကျွန်တော်ရဲ့မတတ်နိုင်တဲ့အရာမှာတတ်နိုင်စေဘူးကျွန်တော်မစွမ်းဆောင်နိုင်တဲ့နေရာမှာစွမ်းဆောင်နိုင်စေဘူးလွတ်တဲ့နေရာမှာတကူကိုပေးဘူးလွတ်တဲ့နေရာမှာဉာဏ်ပညာကိုပေးဘူးလွတ်တဲ့နေရာမှာမေတ္တာတရားကိုပေးဘူးလွတ်တဲ့နေရာမှာခွင့်လွှတ်ခြင်းပေးဘူးလွတ်တဲ့နေရာမှာဒီခံခြင်းပါရမီတွေနဲ့ဖြည့်ပေးဖို့အစမျိုးမျိုးပေါ့ပေးစွမ်းနိုင်သောဝိညာဉ်တော်ဖြစ်တယ်အဲကြောင့်ခရစ်တော်ကငါသွားမယ်လို့ပြောတော့တပည့်တော်ကြီးကသားဝန်းနေတာကိုဟာကိုရောသွားရင်ငါတို့ဒီဘယ်လိုနေတော့မလဲငါတို့ကိုဘယ်သူကတွင်တင်တော့မလဲပြောတဲ့ခါမှာခရစ်တော်မပူနဲ့ငါသွားမှတာလဲအဲ့ဒီဝိညာဉ်တော်ကရောက်လာနိုင်မှာအဲ့ဒီဝိညာဉ်တော်ငါနဲ့လုံးဝတူတာဖြစ်တယ်။ငါတော့မဟုတ်တော့ပေမဲ့ငါလို့တလူအကုန်လုံးလုံနိုင်တဲ့ဝိညာဉ်တော်
ငါတတ်နိုင်တယ်လို့အကုန်လုံးတတ်နိုင်တဲ့ဝိညာဉ်တော်ငါနဲ့တူသောဝိညာဉ်တော်ဒါမှအဲ့ဒီဝိညာဉ်တော်ရောက်လာတဲ့အခါမှာအခုငါပြောသမျှစကားတွေကိုတင်းတို့ကိုပြန်ပြောမှတ်မိနိုင်တဲ့ဉာဏ်ဒီပေးမယ်တင်းတို့ကိုလည်းတမန်တရားအကျွင်းမဲ့တွင်တင်ပေးလိုက်မယ်ခဏလောက်ကျမ်းစာတစ်ပိုက်ဖတ်ရအောင်ရှင်ယောန်ကရိယံကန်ကြီး36ရှင်ယောန်ကရိယံကုရှင်ယောန်ကရိယံကန်ကြီး36အငယ်7လောက်ကနေဖတ်မယ်ရှင်ယောန်ကရိယံကန်ကြီး36အငယ်7လောက်ကနေတင်တို့ကငါပြောเสียစကားအများရှိတော်လဲတင်တို့ဒီယခုမခံနိုင်ကြတမာတရားနဲ့ပြည့်စုံသောထူဝိညာဉ်တော်ဒီရောက်လာတော့ခါတမာတရားကိုတင်တို့ဟာအကျွင်းမဲ့တွင်တင်ပြသလိမ့်မည်ထူဝိညာဉ်တော်ဒီကိုအလိုအလျောက်ဟောပြောမည်မဟုတ်ကြားသမျှတို့ကိုဟောပြောလိမ့်မည်နောင်လာလက်တန်းသောအရာတို့ကိုလည်းတင်တို့ဟာဖော်ပြလိမ့်မည်ထူတူဒီငါဘုံကိုထင်ရှားစေလိမ့်မည်ပြီးတော့ပြောရပါတယ်ဒါကြောင့်ငါအခုနင်တို့ကိုပြောစရာရှိပြီမြတ်အကုန်လုံးနင်တို့ကမခံယူနိုင်သေးဘူးတဲ့ဒါပေမဲ့ဝိညာဉ်တော်ရောက်လာတဲ့အခါခင်ဗျားတို့ကိုနားလည်နိုင်တဲ့အခွင့်ခံယူနိုင်တဲ့အခွင့်ပေးမယ်ငါပြောသမျှတို့ကိုလည်းပို့ပြီးတော့ရှင်းလင်းပြီးတော့မှတ်မိတဲ့ဉာဏ်ပေးမယ်အဲ့ဒီဝိညာဉ်တော်တင်တို့ကိုတမာတရားတွေအကုန်လုံးတွင်တင်ပေးမယ်အကျွင်းမဲ့တွင်တင်ပြတာလေအဲ့ဒီဝိညာဉ်တော်ရောက်လာတဲ့အခါမှာငါဘုံကိုလည်းထင်သူကပဲထင်ရှားစီလိမ့်မယ်။သူကသူ့အလူလျောက်ပြောမှာမဟုတ်ဘူး။ငါဆရာနေသူကြားသမျှကိုပဲပြန်ပြောမှာ။ဒါကြောင့်ငါဘုံကိုသူကထင်ရှားစီမယ်ဆိုတော့ဝိညာဉ်တော်ကြောင့်ကိုယေရှုကကြိုတင်မှားပြီးတော့ပြောနှင့်နေတာဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အတ္တမှာခရစ်တော်ပြီးတဲ့အဲ့ဒီစုကျေစုလက်ဆောင်မွန်အကြီးမားဆုံးတို့လက်ဆောင်ရွှေနဲ့ငွေနဲ့ဝယ်လို့မရတဲ့လက်ဆောင်ကျွန်တော်တို့ရဲ့အကျင့်တီလာအားထုတ်မှုနဲ့မရနိုင်တဲ့လက်ဆောင်ကျွန်တော်တို့ရဲ့ဉာဏ်ပညာအစွမ်းစနဲ့ဘလို့မှမရနိုင်တဲ့လက်ဆောင်မွန်စုကျေစုအခမဲ့ကိုတော့ကျွန်တော်တို့ကိုပေးတာအယံတန်ဖိုးကြီးမာတဲ့ကောင်းကြီးဖြစ်တယ်အဲ့ဒီဝိညာဉ်တော်ကျွန်တော်တို့ကိုအခုဘုရားသခင်ကပေးနေပြီအဲ့ဒီဝိညာဉ်တော်ဒါကြောင့်ကျွန်တော်တို့ကကြိုးဆိုဖို့လိုတယ်လက်ခံဖို့လိုတယ်ဝိညာဉ်တော်ဆိုခမင်းတော်တားတော်တန်ရှင်တော်ဝိညာဉ်တော်သုံးပါးသို့တော်ဘုရားမှာတတိယပုဂ္ဂိုလ်ဖြစ်တဲ့အတိုင်းပဲအဲ့ဒီဝိညာဉ်တော်မြင်လို့မရပြီပဲခြင်လို့မရပြီပဲသူကပုဂ္ဂိုလ်ဖြစ်တယ်ပုဂ္ဂိုလ်ခင်ဗျားနာမထိုင်နေတဲ့ပုဂ္ဂိုလ်တငယ်ချင်းခင်ဗျားအတိမတ်တွေ့တယ်လို့မမြင်ရပေပဲခင်ဗျားနာမအဲ့ဒီဝိညာဉ်တော်ရှိတယ်ဆိုတော့ကျွန်တော်အတိမတ်ပြုလို့တယ်ယုံကြည်မှုလို့တယ်ကြိုးဆိုလို့ဘို့လို့တယ်ကြီးညိုလေးစားဖို့လို့တယ်သူ့ကိုလည်းကျွန်တော်မချာခဏစကားပြောဖို့လို့တယ်သူ့ကိုလည်းချီးမွမ်းကူးကွယ်ဖို့လို့တယ်သူစီမလဲစုတောင်းရင်တကယ်အဖြေပေးတယ်။သူကကျွန်တော်တို့အတွက်ပါလာလို့လဲ။ကုညီဘူး။ဖေးမဘူး။ကျွန်တော်တို့မတတ်နိုင်တဲ့အရာတွေကိုစွမ်းဆောင်ပေးဘူး။အစင်သင့်ကျွန်တော်တို့နားမှာအမြဲတမ်းသူရှိတာဖြစ်တယ်။အကြောင်းဒီနေ့အဲ့ဒီဥပ္ပစေစီယာဖြစ်တဲ့စုကျေစုဘုရားရဲ့လက်ဆောင်မွန်တန်ဖိုးကြီးဆုံးဖြစ်တဲ့ဝိညာဉ်တော်ကိုအတိမစောစောပြုတ်ပြီးတော့ကျိုးဆူတဲ့လူအားကိုးတဲ့လူစောစောအောင်မြင်တဲ့လူဖြစ်လိမ့်မယ်အဲ့ဒီဝိညာဉ်တော်ကျွန်တော်မတိတဲ့အရာတွေကိုတင်ပေးနိုင်တယ်ဖရာသခင်ရဲ့နည်းနည်းသောအရာတွေကိုဖွင့်ပြပေးနိုင်တယ်ဘလောက်တောင်ဖြစ်တဲ့အနာဂတ်အတွက်တောင်ဖော်ပြပေးနိုင်တယ်ဒီတမာကျန်းစာနုကပ္ပတော်တဲမှာကျွန်တော်တို့မတိသေးတဲ့နည်းနည်းတဲ့အရာတွေကိုလည်းအများကြီးကျွန်တော်တို့ကိုဖွင့်ထားပေးနိုင်တဲ့ဝိညာဉ်တော်ဖြစ်တယ်
ကျွန်တော်တို့အပယ်လို့အသက်ရှင်နေတိုင်းတွာလာလို့ရှားရမလဲကျွန်တော်တို့ကိုလမ်းပြတ်နိုင်တော့ဝိညာဉ်တော်ဖြစ်တယ်ဒါကြောင့်ခမည်းတော်တားတော်တန်ရှင်တော်ဝိညာဉ်တော်သုံးပါးသစုတော်ဘုရားထာဝရဘုရားဖြစ်တယ်ဒါပေမဲ့သူတို့ရဲ့ခေတ်အပိုင်းအခြေအနေနဲ့တော့ဓမ္မောင်းကျမ်းစာထဲမှာခမဲတော်ဘုရားရဲ့လှူရှားမှုတွေကိုကျွန်တော်ပူတွေ့ရတယ်။ဒါတော့ယေရှုခရစ်တော်ဘုရားရဲ့လှူရှားမှုတွေကြတော့ခရစ်တော်ဘုရားလက်ဘက်လက်မြို့မှာမွေးဖွားပြီးကြတဲ့အစလေဝါကားတိုင်းမှာကျွန်တော်တို့အတွက်အတေခါနေ့အထိဒီလောကမှာနှစ်ပေါင်း30ကျော်သူရဲ့လှူရှားပြနမိတ်လက္ခဏာပေါင်းများစွာပြုခဲ့တာနတ်ဆိုးတွေနဲ့ထုတ်တာဒီပြာနာတဲ့လူတွေကိုပေးပြောက်တယ်တည်တဲ့လူတွေကိုထမြောက်စီတယ်လေပြုံမုံတိုင်းကိုငိမ့်စီတာမပြောစလောက်နဲ့ပုံမုံငါးလုံးနဲ့ငါးနှစ်ကောင်နဲ့လူ9000ယောက်ျားပဲမိန်းကလေးမိန်းမနဲ့ကလေးတွေနဲ့ပေါင်းရင်တောင်းကြောင်မဲ့လူထုကြီးကိုတခေါ်ရဲအဝပြဲကျွေးလိုက်တယ်အရှန်အပေက12000ပို့သွားတယ်ဆိုရည်ဒါကြောင့်မို့ဒီနေ့ကျွန်တော်တို့ရဲ့ခရစ်တော်ရဲ့ခေတ္တလောကတိုင်းပြင်သူ3ရက်မြောက်တော့နေမှာတည်ခြင်းကနေအောင်မြင်လာတယ်ပြီးတော့ရက်ပေါင်း40သူအမှန်တကယ်အသက်ရှင်ပြီးတော့တည်ခြင်းကိုအောင်ပြီးတော့ရှင်ပြန်ထမြောက်ပြီးတော့အောင်နိုင်တဲ့ယေရှုဖြစ်တဲ့ထင်ရှားစွာပြတ်ပြီးတဲ့ခါမှာတန်လွင်တောင်ထိပ်ကိုတပည့်တော်ကြီးနဲ့ကြွသွားပြီးတော့တန်လွင်တောင်ထိပ်ကနေမိုးတိမ်ကိုစီးပြီးတော့မိုးကောင်းကင်ကိုပြန်ပြီးတော့တက်ကြွသွားတဲ့ယေရှုခရစ်တော်ဖြစ်ဖြစ်တယ်။သူတန်မတဲ့ချိန်ကြောက်ရရောက်လာပြန်ကြွလာမယ့်အရှင်လည်းဖြစ်တယ်။အဲ့ဒီချိန်ကတက်ပြီးတော့ဆယ်ရက်တကြာမှာသူဂတိပေးတဲ့အတိုင်းပဲတန်ရှင်သောဝိညာဉ်တော်ကိုဒီလောကကြီးကိုဆေးလွတ်ပြီးတော့သူ့ကိုယုံကြည်တော့သူတိုင်းဒီနေ့အထိသူဆေးလွတ်လိုက်တဲ့ဝိညာဉ်တော်နဲ့လမ်းပြနေတယ်ကျောင်းဒီနေ့ကျွန်တော်တို့တွေယုံကြည်သူတွေကိုဘယ်သူကလမ်းပြနေတယ်လဲဝိညာဉ်တော်ကလမ်းပြနေတယ်ဝိညာဉ်တော်ကတကူပေးနေတယ်ဝိညာဉ်တော်ကခွန်အားပေးနေတယ်ရှင်းတန်းနိုင်မှုအခက်ခဲတွေပြဿနာတွေဂျုံတိုင်းအဲ့ဒီအခက်ခဲပြဿနာတွေကိုကျော်လွှမ်းနိုင်တဲ့ယုံကြည်ခြင်းတည်ခါနိုင်တဲ့ပါရမီစုကျေးဇူးအမျိုးမျိုးဝိညာဉ်တော်ပေးတယ်စင်ခေါ်မှုတွေမျိုးမျိုးကြားတဲ့မှာရဲရင်စွာရင်ဆိုင်ရတဲ့ယုံကြည်ခြင်းဘယ်သူကယေရှုပြုနေတယ်မမြင်ရပေမဲ့ကျွန်တော်တို့နဲ့တူရှိတော့တန်ရှင်သောဝိညာဉ်တော်ပေးနေတာဖြစ်တယ်ကျွန်တော်တို့ဒီတိုင်းချင်းတချို့သောလူတွေဘာမှဝမ်းမြောက်စရာလည်းမရှိဘူးလို့ထင်ရတယ်တချို့လောကကြီးရာနဲ့ကြီးရင်အလွန်စင်းရင်ဝမ်းပါတယ်တဲကုတ်ကလေးတွေမှာပဲနေနတ်မန်တောင်တိတ်မဆောင်ဒါပေမဲ့အယောင်ဝမ်းမြောက်နိုင်တယ်ဘာဖြစ်လဲကျွန်တော်တို့ကစစ်မှန်သောဝမ်းမြောက်ခြင်းကိုပေးပိုင်တော်ရှင်ဒီတန်ရှင်သောဝိညာဉ်တော်ဖြစ်တယ်တချို့တထေးတွေစားစရာတွေပူပင်တော့ကမရှိတဲ့လူတွေခြိုက်တယ်လို့စားတိုက်တယ်လို့ဝတ်နိုင်တယ်နဲ့တိုက်ကြီးဒီမှာနေကားကောင်းတွေစီးနိုင်တဲ့လူတွေမဝမ်းမြောက်နိုင်ဘူးဒါပေမဲ့ဘာမဟုတ်တဲ့ပဲပြုတ်လေးနဲ့သမင်ကြံလေးနဲ့စားနေတဲ့လူကတော့ပူဝဲမြောက်နေတာဘယ်ကနေလာတဲ့ကောင်းကြည့်တယ်ဝိညာဉ်တော်ကယုံကြည်သူတွေကိုဝမ်းမြောက်ခြင်းပေးတယ်လောကရန်တရားတွေကိုအောင်မြင်ကျော်လွှမ်းနိုင်တဲ့အခွင့်ကိုပေးတယ်ပြုံးနိုင်တဲ့ဝမ်းမြောက်နိုင်တဲ့အထဲမှာပီတိတွေဖြစ်နေဒါဘယ်ကနေလာတဲ့စုကြည့်စုတယ်ယုံကြည်သူတွေကိုဝိညာဉ်တော်မစွန့်ပစ်ဘူးအယံကကဲဒီလူခွန်နာနဲ့ကြည့်မယ်ဆိုရင်ခံနိုင်ပါမလားလို့ထင်ရတဲ့အခြေအနေတွေကိုခံနိုင်စွမ်းနာကိုပြီးတော့ဝိညာဉ်တော်ဖြစ်တယ်။ဒါကြောင့်ဒီနေ့အဲ့ဒီဝိညာဉ်စုကြည့်စုကျွန်တော်လူတိုင်းကိုပြီးတာဖြစ်တယ်။အဲ့ဒီတန်ရှင်သောဝိညာဉ်တော်ရဲ့သဘောတဘာဝကအလုံးနူးညံ့တိမ်မွေတာဖြစ်တယ်အတင်းရမလာလို့တဲ့
ดูมโหบุแต่จังฉันรู้ว่าไอ้เจ้าของตีบเราวิญญาณเราเมียเมียเนียเปลี่ยนขอเปลี่ยนฉันรู้ติดตามาตัวเมียเมียอลุลุลาลีลุลลัสวซีเซนลีพี่เนี่ยแต่จังที่นี่ดูตัวปุ๊กกูเจมส์พิเศษอันนี้อันนี้พี่มาเสียวิญญาณเราเมียเมียจูสูร์เต็นโนวิญญาณเมียเมียเนียเปลี่ยนปุ๊กกูเรียบเยอะအတင်းတော်ဒီအတ္တဓာတ်ဒီမှာဝိညာဉ်တော်ဘုရားရဲ့တုန်တင်ခြင်းပိတ်သိမ့်ခြင်းတကူတွေစီစင်းတာဖြစ်တယ်ဝိညာဉ်တော်ဘုရားကကျွန်တော်တို့အနားမှာတစ်ခေါက်ခေါက်ကျွန်တော်တို့ရဲ့အားနဲ့ချစ်မပြည့်စုံမှုတွေကိုကူညီဖို့ရောက်လာတော့လေသူကအတိမတ်မမတ်မပြူဘူးညင်းပယ်နေမယ်ဆိုတော့အတင်းတော်ကလည်းမလုပ်ပါဘူး तू ကပုဂ္ဂိုလ်ဖြစ်တဲ့ဝိညာဉ်တော်ဝမ်းနည်းစွာနေမှာဖြစ်တယ်ဒါပေမဲ့ဒီနေ့ကျွန်တော်အရာဒီကိုတတိယပြီးဟာအဲ့လိုတော့မလုပ်ရဘူး။ငါဝိညာဉ်တော်ကိုဆရာကြီးတင်မယ်။ခေါင်းဆောင်ကြီးတင်မယ်။ကျွန်တော်ကိုဓမ္မကိုတွင်တင်တဲ့ဆရာကြီး။လမ်းပြတဲ့ဆရာကြီး။အောင်မြင်ခြင်းတည်းမှာပို့ဆောင်နိုင်တဲ့ဆရာကြီး။မမြင်ရပေမဲ့ကျွန်တော်ပေးနာမှာကပ်ရပါလာတဲ့ဆရာကြီး။ကျွန်တော်အရှင်သခင်လမ်းပြရှင်။ဝိညာဉ်တော်ဆိုတော့အတိမတ်ကျိုးစုခေါ်ဖိတ်နေမယ်။သူ့ကိုနားစွန့်နေမယ်။သူကစာငတ်တောင်းတနေမယ်ဆိုရင်ကျွန်တော်တို့ကိုပူရိတ်တော့ကောင်းကြည့်ပေးလာမှာဖြစ်တယ်။တွန်တင်လာမှာဖြစ်တယ်။သူ့ရဲ့ဘုံတကူတွေနဲ့ပူလွမ်းခြုံလာမှာဖြစ်တယ်ဆိုတော့ပြောချင်ပါတယ်။ဆရာဥပမာရှိသမန်တော်ရိကက်ပထမအရာစုတုံးကရှိသမန်တော်ဆိုနည်းနည်းလေးပဲဆဲကျော်လူစက်တယောက်စက်နှစ်ယောက်နည်းနည်းလေးနဲ့ပဲစတာဒီယေရှုခရစ်တော်ရဲ့ယုံကြည်ခြင်းတရားဒါပေမဲ့တမန်ပထမယေရှုနေ့တော့ဒူနည်းနည်းလေးနဲ့တတော်များများနေရာမှာထိတွေ့နိုင်တယ်အာရှတခွင်မှာယူဥယောပါမှာယေရှုကြောင့်များများကြီးတည်ပြန့်လွင့်သွားတယ်တင်းတော်ဒီတီထောင်နိုင်ခဲ့တယ်အလွန်ညင်းပနိုင်ဆက်တဲ့ကြားရရနေဘာဖြစ်လို့လဲအဲ့ဒီရှေးတမန်တော်ယုံကြည်သူလူနည်းစုကပညာတတ်တယ်လည်းမဟုတ်ပါဘူးတာမန်တငါရယ်နဲ့ဘိုးရနဲ့လှုပ်ရှားတဲ့လူတွေပါဒါပေမဲ့ဝိညာဉ်တော်ကသူ့အပေါ်မှာစင်တဲ့ပရောဝိညာဉ်တော်ဗိတ်တိတ်တဲ့အခါမှာသူတို့ဒီလူနေနေဖြစ်ပြီမဲ့ပထမယေရှုတခုတည်းအတွင်းမှာကြီးမားသောခရစ်တော်ရဲ့ဧဝံဂေလိတရားနဲ့လွမ်းမိုးနိုင်ခြင်းအခွင့်ရခဲ့တာဖြစ်တယ်။ဒါကြောင့်ချစ်စွာသောယုံကြည်သူညစ်ကုန်မှာတို့ခမည်းတော်တာမှာတန်ရှင်းသောဝိညာဉ်တော်ပူလွတ်တယ်ဆိုတာနားလေပါ။စာငတ်ပါ။ဖိတ်ခေါ်ပါ။ကြိုးစူးပါ။သူနဲ့ယင်းနေစွာမိတ္တာရပွဲပါခုနကကျွန်တော်ပြောတယ်သူကအရာဝတ္ထုမဟုတ်ပါဘူးသူကတကူတစ်ခုလောက်လည်းမဟုတ်ပါဘူးသူကပုဂ္ဂိုလ်ဖြစ်တယ်ခင်များနဲ့မိတ္တာရဖွဲ့ခြင်းနဲ့ဝိညာဉ်တော်ဖြစ်တယ်ခင်များကိုအနိကတ်တွင်တင်ခြင်းနဲ့ဝိညာဉ်တော်ဖြစ်တယ်ခင်များကိုယုံကြည်နိုင်တဲ့စွမ်းနာကိုပြီးခြင်းနဲ့ဝိညာဉ်တော်ဖြစ်တယ်ခင်များမယုံကြည်နိုင်တဲ့အခါမှာယုံကြည်ခြင်းပြီးမယ်ပြနေတယ်ခင်ဗျာဉာဏ်ပညာမဲ့နေလို့ခံစားရကြဉာဏ်ပညာကိုပြနေတာဖြစ်တယ်ခင်ဗျာမဝမ်းမြောက်နိုင်ဘူးဆိုတဲ့အခါမှာဝမ်းမြောက်နိုင်ခြင်းကိုပြနေတယ်ခင်ဗျာဒီတောင်ကြီးကိုငါဘယ်လိုကြောနိုင်မလဲဆိုတော့အဲ့ဒီအခက်အခဲကိုတောင်ကြီးပေါ်မှာခံစားနေတဲ့အချိန်မှာအဲ့ဒါကြီးကိုခင်ဗျာဆရာနေကြောလွဲ့လွားခွင့်အဲ့ဒီတောင်ကြီးကိုရွှေ့နိုင်တဲ့ခွင့်ပြနေတော့အလွန်စမ်းကြဲတဲ့တန်ရှင်တော်ဝိညာဉ်ဖြစ်ပါလေ တခါခါကျွန်တော်တို့ကငါယုံကြည်ရင်တော့ဒီလူနာပြောက်မှာပဲဆိုတာဒီဒါပေမဲ့ကျွန်တော်တို့မျက်စိနဲ့ကြည့်တဲ့အခါမှာသူ့ရဲ့ခြေနေကြီးကအားဆိုးနေတော့ယုံကြည်ခြင်းပေမဲ့မယုံကြည်နိုင်ဘူး
他们用机的单位呢，没表过，渐渐就看出来了。啊，那你用机人都撇烂嘛呗，对没？这种，哎，路撇你的，用机钱我比那的比也撇的。大家知道，阿罗纳米机的 CIG Doctor 用机抽烟。Tetapi kanjut, aku pat bule. Ama tu le, atenu siap pausa kali ni ne, atenu di tengkar sama. Ayahan awam yang cene, buku pikir le. Aci je sutau ne sekat, sutau ne time le, tu tiaw bisuin, tu miasu nuta me, nunu caca pun me, tu ye mian je. Tapi teringin ini, tanam mana matu tiada horo. Tu ya tiada na perita, tenu ala ti sangkasa memihati bahu. Luriat tertawa ingai ni lah, tu pihal. Atu lomba macina tu. Papi lu pihal tu kena ngau mabiti dah le. Papi lu ngati awi yang luri ingai dah le. Teringin ini mana pengu piuku kau jempi lekama. Tu ingtau mabian bu, pihal cang mabe, su tau le, kro. Di ni mana dok? Luri terdok engai deh. Di ni ni asyui mah. Cima orang utamu menteri serva. Ayam standar pimpinan le sultang bro. Tanah ilo sultang sekaya ni ni asyui pihok saun ni deh. Ni asyui le yau yau. Tu terkah pimpinan horek kama. Tu biaranu. Mana siwi itu tang pusu tua ni le, luri puai ngai le. Ane tua, ha. Piat ke orang dalam tang su tau na. Mana galai luri ngai, niat ya pu tang su le. Piat ke ngan ni tu masih doa bula. Ngau mabik tak bula so tua, ya me, sepiat le. Ane tua ane tu piorang. A piat ke ngau, nak sunga kuen yipi mesuk. Di mana ni alam bau ngasuh tau me. Piat kan teku teku malu ya dong ngah. Ayah lagi biro. Tiada usia lagi malu rabu pihon me sebro. Sombia cecah le. Ane tu piat jauh matu. Chane tu jauh saune pat biro. Sutau biro ni. Ni ajit kau ni awal kama. Tu ya piat jauh tengah kau lah. Ha. Nyaji itu kaum apa tu mian leh so tu tak puenji lagi tu. Alun daya pientan ni deh. Terau saat yau, tak awam ayau lah. Ya thaga ti milau supra. Tuah terau saat itu senyero, sekan leh matuah naibu. Aiman tu doka yau ni tuah tenta yau ni tuah tuah tenta. Ngaruh tenu siaji, piacau masuk tau ni tuah bala arima. Siaga sudah pun yang piao melu, piao lalai doa tuai yau cahala. Ane tuai di luna jie cerau danyari uci dia gama. Tosu ni doa, piao main piao nai melu tu mungkin mu. Antu tosu ni ni dia, tuai belu jie leso. Tapi long ceno dulu sudah na piat ke nama nyawu. Siwi mah, jadi nanti awal yang luri tahan utah bahasa itu pula, luri kongsong engai ni. Aku di nyajit kau matang, ma piat kencan aku menyadiu. Tato cini sura yoga deh, jipu lah. Gang kai dah lalu sen tadi deh. Dalam cini danya pientan deh lu, ngasuk tau yang deh. Piao ma mau bahu sura, menyungci nai bu. Ayat tua, acian tau dah bu, elu lu dah bu. Kami apa bahasa aku kau dah lese, tu krian mau mantu, piola. Ha, ngah krian dia terbesu tahun lalu ya lah, ngah krian pungji, ni krian mau busen dong ngah su tahun belum ya bulu, piola ini. Kesan tu tahun belum ni tu mau mau busen, kesan itu elu, siangmu cuci rabu, ane ulu ale. Rasuin siapa cina belu pun, kian pun naik melalu. Cina u nenek sen pun api balalu, ulu ale. Zoe masyadan tan miro. Doa Yesus Kristo ye mita, yang engli kaden cincau, kono cincau, ati kan pide cincau,
အသွေးသွန်းပေးတဲ့အကြောင်းထားမြောက်တဲ့အကြောင်းဒီသူသူတုတ်တုတ်နဲ့ရှင်းပြပေးပဲပေးလိုက်တဲ့အဲ့ဒီတခေါ်တဲ့အဲ့ဒီလူနာကြီးကလည်းအဲ့မှာပဲယုံကြည်လိုက်တယ်ယေရှုအဲ့ဒီဆရာကသူပြောတယ်လူနာဆရာဆရာယေရှုကိုယုံတယ်ဆိုရင်ခရိယံဖြစ်ပြီဆိုအခုဆရာပြောတဲ့အတိုင်းကျွန်တော်ယေရှုကိုယုံပြီပဲကျွန်တော်အသက်ဆုတောင်းပြီးတော့လေပြောတာအာဘယ်မှာရှောင်ထွက်ပြေးလို့မရတာလဲကဲဒါဆိုရင်တလောက်လာခဲ့စမ်းကြရအောင်ဆိုပြတော့အဲ့ဒီလူနာပေါ်မှာသူကျန်းစာအုပ်ကြီးကိုတင်းပြီးတော့တခေါ်ရဲယေရှုနာမ၌ထလမ်းလျှောက်ဆိုပြတော့အမိန်ပေးလိုက်တယ်အဲ့ဒီလူနာကိုပခုံးကနေသူမှကူလိုက်တယ်သူလဲလဲလွတ်ရောအဲ့ဒီလူနာတခါလဲပျော့ခွေပျော့ပြန်လဲသွားတယ်တဲ့အဲ့တူကဟာမဟုတ်သေးဘူးတကယ်ချင်းငါတို့နှစ်ယောက်ယုံကြည်ခြင်းလူသေးတယ်ယုံကြည်ခြင်းနဲ့သေးတယ်နင်ဒီမှာခဏထိုင်ဆောင်နေငါဟိုမှာဆင်မြင့်ပေါ်မှာတက်ပြီးတော့ငါတို့ကဆုတောင်းပြီးတော့ယုံကြည်ခြင်းတွားယူမယ်ဆိုတော့အဲ့လူနာကထိုင်ကောင်းမှာပါထိုင်တယ်သူကဆင်မြင့်ပေါ်တက်ပြီးတော့ဘုရားသခင်ကိုဆုတောင်းတယ်ဆုတောင်းတဲ့အခါမှာလည်းဘုရားသခင်ကိုအပြစ်ပဲတင်နေတယ်ကိုယ်တော်မနစ်တုံကလည်းကျွန်တော်ဆုတောင်းတယ်လူတွေအိတ်ငိုက်တယ်ညနေလည်းကျွန်တော်ဆုတောင်းတယ်လူတွေပိုအိတ်ငိုက်တယ်အခုဒီညကြီးတကောင်မှလည်းဒီလောက်အချီနေဆိုတဲ့လူနာကြီးကျွန်တော်စီကိုတော်ပို့ပေးတယ်ခေါင်းကြိုက်တာလို့ဆိုရင်တော်သေးတယ်အခုဒီအချီနေဆိုကြည့်နဲ့တနေ့နေ့နေ့ညညကျွန်တော်ကိုကိုတော်ဒုက္ခပေးနေတာပဲဆိုတော့ဘုရားသခင်ကိုမကြည်တတ်တဲ့အကြောင်းပဲပြောနေတယ်အာနေတနာရီလောက်လဲကြာရောခုနလူနာကိုအားနာတာနဲ့သူထမြပြန်ပြီလားဘာဖြစ်လဲဆိုတော့ချောင်းကြည့်လိုက်တော့ဘယ်ဟုတ်မလဲအဲ့ဒီလူနာသူ့ပဲငီးဆိုင်ပြီးတော့ကြည်နေတယ်။အဲသူကအားနာတာနဲ့ပြန်ထလာပြီးတော့အဲ့လူနာပြောကဲငယ်ချင်းငါတို့ညောင်ပြန်စမ်းကြအောင်ဆိုတော့အဲ့လူလူနာပေါ်မှာကျန်းစာပြန်တင်းဒီရှုနာမလေးထလန်းရှော့အမေဘူတော့လည်းတခက်ကျမ်းမာခြင်းလို့ထလာတယ်အလေပကောင်အမလာသူလဲလဲလွရဟူလူနာပြန်ပြော့ခွေပြော့ပြန်ကြသွားပြန်ရောဟာမဖြစ်သေးဘူးမဖြစ်သေးဘူးငါတို့လည်းရောက်ယုံကြည်ခြင်းတော်တော်အားနေနေတည်တယ်အင်းဒီမှာထိုင်ဦးသူကပါပြောတယ်ဆိုအဲ့ဒီလူနာလဲခြေတော့ထော့နေဖြစ်နေတယ်တဲ့ကျွန်တော်လဲယုံကြည်ခြင်းမှာထော့နေနေတယ်ခင်ဗျာနေဦးငါဟိုဆင်မြင့်ပေါ်မှာတော့ဆုတောင်းပြီးယုံကြည်ခြင်းတွားယုံမယ်ဆိုတခါပြန်ဆောင်းခိုင်းတယ်အဲ့မှာသူအဲ့ဒီတွားဆုတောင်းတဲ့ကသူဖျားကိုဆုတောင်းကိုရောဒီလူနာပျောက်ဖို့ကျွန်တော်ကိုယုံကြည်ခြင်းပေးပါကျွန်တော်အဲ့ဒီယုံကြည်ခြင်းမရမချင်းတရားနေမထတော့ဘူးဆိုတော့ဆုံးဖြတ်ချက်ချတဲ့ဆုတောင်းတော့တယ်အဲ့လိုတောင်းရင်တောင်းရင်နဲ့တတော်လေးကြတဲ့အခါမှာဝိညာဉ်တော်ရောက်လာတယ်သူတကူလုံးနှွေးထွေးပြီးတော့ခုနကဘလူနီးနဲ့အဲ့ဒီလူနာပျောက်မလဲပျောက်နိုင်မယ်မထင်ပါဘူးဆိုတော့တန်တီးရတယ်ဘယ်ကူလွင့်စင်လို့လွင့်စင်မှမတီးတော့ဘူးတဲ့တအားယုံကြည်လာတယ်ဘာလို့မပျောက်ရမှာလဲမပျောက်เสียလားကွာခရစ်တော်ကခရစ်ယောဟန်ခရစ်ဝင်အခန်းကြီးထဲမှာဗာပြောဆယ်လေးအငယ်ဆယ်နှစ်မှာငါမှန်ကန်ဆိုဒီကငါကိုယုံကြည်တော်သူဒီငါပြုတော်မူကိုပြုမယ်ငါပြုတော်မူတဲ့တာ၍ကြီးတော်မူကိုပြုမယ်ဆိုရခရစ်တော်ရဲ့ဂတိတော်ခရစ်တော်ကလူဖျားလူနာတွေချီးမစွမ်းတန်တဲ့လူတွေချစ်ချင်းပြပြောတယ်အခုခရစ်တော်ယုံကြည်ရဲ့ကျွန်တော်ဘာလို့တာမဖြစ်နိုင်ရမှာလဲမပျောက်เสียလားကွာအရန်ယုံကြည်လားဘရအရန်ပဲယုံကြည်ခြင်းနဲ့သူပြန်ဆင်းလာဘရလူနာရှိကဲတငယ်ချင်းယုံကြည်ခြင်းရပြီယုံကြည်ခြင်းလာပြီအရန်ယုံကြည်တဲ့အတွက်ကြောင့်သူအဲ့ဒီလူနာကြီးကိုပခုံးကနေလက်နှစ်ဖက်နဲ့ဂိုင်းအဲ့ဒီလူနာရဲ့နာနေတဲ့ခြေတော်ကိုလက်ခြေတော်တစ်ဖက်နဲ့ဒီတိုင်းကန်ပြီးတော့ခြေတော်နဲ့ကန်ပြီးတော့လူနာရဲ့ပကုံးကိုကန်ပြီးတော့ယေရှုနာမ၌ပျောက်စေဆိုအမိဘရာတကုံးအော်တယ်တဲ့
အဲ့ဒီအချိန်မှာကျွန်တော်ကပကုံးကနေကင်6လောက်နဲ့သူ့6လောက်ကိုကန်ပေးတဲ့တကြောင်အဲ့ဒီလူနာလဲနာလွန်းလို့အတကုံငေးတန်ပါအောင်အော်ရော်တယ်ဒီတင်းတို့ဆရာကငါ့ကိုတတ်ဖို့ရန်ကြိုးစားနေတယ်ကဲကြပါအောင်ကဲကြပါအောင်ဆိုတော့ဆူတောင်းနေတယ်အဲအော်နေတယ်တဲ့အဲ့ခါမှာဘာဖြစ်သွားလဲဆိုတော့အဲ့ဒီဘုရားကျောင်းမှာရှိတဲ့ပစ္စည်းအလုံးကိုခူးထုတ်မယ်ဆိုတဲ့အကြံနဲ့တခူး၃ယောက်ယောက်လာတယ်တဲ့အဲ့ဒီတခူး၃ယောက်ကအပေါက်ကနေချောင်းကြည့်တော့ခုနလူနာကဒီတင်းတို့ဆရာငါကိုတတ်ဖို့ရန်ကြိုးစားနေတယ်ကဲပါဦးဆိုတော့အတကုံအော်တာကိုကြားတဲ့အခါမှာတခူး၃ယောက်ကဟာငါတို့လူတတ်မှုနဲ့မပတ်သက်ခြင်းဘူးပြေးအောင်ပြေးအောင်ဆိုတော့ပြေးကြတယ်တဲ့ဒါနဲ့ဆရာကြီးယုံကြည်ချွားလဲရာဇကင်မျက်မှောက်တော်ထဲမှာဝိညာဉ်တော်ရှိနေနေနေရဲ့ချက်တတိယတော့သူ့လူနာဘာဖြစ်သွားလဲသူကြည့်လိုက်တော့သူ့လူနာပျောက်ပြီးတော့ဘုရားကျောင်းပတ်ပတ်လဲပြေးပြီးတော့ဘုရားကိုချီးမွမ်းနေတာသူတွေ့သွားတယ်အဲ့ဒါနဲ့အဲ့ဒီချိန်မှာခုနတကူးသုံးယောက်ကခုနလူတန်းမှုပြေးသွားပြီလားမသိဘူးပြန်တွားကြည့်အောင်ဆိုတာပြန်လာကြတယ်တို့ချောင်းကြည့်တော့ခုနလူနာကြီးကဘုရားကျောင်းပတ်ပတ်လည်းမှာပြေးပြီးတော့ဘုရားကိုချီးမွမ်းနေတာကိုတွေ့တဲ့အခါမှာဟာငါတို့ဒီတင်းထုတ်ဆရာရဲ့ဘုရားကျောင်းကပစ္စည်းတွေခိုးဘူးလာတာသူ့ဘုရားအမှန်တကယ်တက်ရှင်တာပဲငါတို့မျက်မြင်ကိုတွေ့ပဲသူ့ပစ္စည်းတွေကိုငါတို့ခိုးမဲ့အစားငါတို့ဘုရားကျောင်းခန်းတဲဝင်ပြီးတော့သူ့ဘုရားကျောင်းသွားမေးအောင်ဆိုပြတ်တကူသုံးယောက်တိုင်ပြီးတော့ဝင်လာကြတယ်အဲ့နဲ့အဲ့ဒီတခူး၃ယောက်ကိုပါခရစ်တော်ကြောင့်ကိုဟောပြောတက်တေခံတော့တခူး၃ယောက်ပါအဲ့ဒီညယေရှုကိုယုံကြည်ပြီးတော့ဆက်ကပ်လာတယ်။ဆရာကြီးကဘယ်လိုတက်တေခံလဲဆိုတော့အဲ့ဒီတခူး၃ယောက်ကိုပါကျန်းစာကြောင်ပို့လိုက်ပြီးတော့အခုတောင်ကိုရီးယားနိုင်ငံမှာအလွန်နာမည်ကြီးရဲ့အောင်မြင်တဲ့တင်းလို့ဆရာကြီးဖြစ်နေပြီတဲ့။ဒီမှာကျွန်တော်ပါပြောချင်တယ်ဆိုတော့ယုံကြည်ခြင်းဆိုတာကဝိညာဉ်တော်လာပို့ပေးတာဖြစ်တယ်စုကြည်စုကိုညီမယုံကြည်ခုနဆရာကြပြောသူယုံကြည်လို့ကတော့ပြောင်းမယ်ဆိုတော့သူတိပါတယ်မဲ့မယုံကြည်နိုင်ဘူးခင်ဗျားလည်းခင်ဗျားရဲ့တက်တာမှာဖျားနာမှုတစ်ခုကိုကင်စာဖြစ်ဖြစ်တစ်ခုကိုကန်စားနေတယ်ယုံကြည်ရင်ပြောင်းမယ်ဆိုတော့တိပြီမဲ့တခါတခါတန်တရားတွေဝင်လာတယ်ခင်ဗျားရဲ့ပြဿနာကိစ္စကြီးတစ်ခုကိုဖျားကံဖြေရှင်းပြီးရင်အောင်မြင်မယ်ဆိုခင်ဗျတိတယ်ဒါပေမဲ့မယုံကြည်နိုင်ဘူးအဲ့ဒီအချိန်မှာဆူတောင်းပါဝိညာဉ်တော်ခေါ်ဖိတ်ပါဝိညာဉ်တော်လာပြီးတော့လွတ်တဲ့ယုံကြည်ခြင်းပြီးနိုင်တယ်တို့မို့ခင်ဗျတက်တာမှာအရန်ရှုပ်ထွေးတဲ့ပြဿနာတွေကြုံနေတယ်ဘလို့ကင်တွေဖြည့်ရှင်းရမှမတည်တော့အဲ့ဒီအချိန်မှာဝိညာဉ်တော်ခေါ်ဖိတ်ပါဝိညာဉ်တော်ကဉာဏ်ပညာကိုပေးနိုင်တယ်ထွန်းမြောက်ရလာအကြံတဉဏ်တည်းပေးနိုင်တယ်ဝိညာဉ်တော်တစ်ခုတစ်ခုကင်တွဲဖြည့်ရှင်ပေးနိုင်တာဖြစ်တယ်ဒါကြောင့်ဒီနေ့တရှင်သောဝိညာဉ်တော်ဆိုတာငါတို့အားနေတဲ့နေရာမှာကူညီတော်သူငါတို့ရဲ့မပြည့်စုံခြင်းဒီမှာကူညီတော်သူဉာဏ်ပညာလူရဲ့ဉာဏ်ပညာတကူလူရဲ့တကူလူတယောက်ကိုခွန်တတ်ဘူးတင်းတယ်ဆိုတည်ရနဲ့မခွန်လွတ်နိုင်ဘူးဆူတောင်းပါဝိညာဉ်တော်ခင်ဗျာအဲ့ဒီပုဂ္ဂိုလ်ပေါ်မှာစိတ်နာတာတွေကနေလွတ်မြောက်စီပြီးခွန်လွတ်နိုင်တယ်ခွန်လွတ်ဖို့ပြမို့ပဲနဲ့သူ့ကိုပါကောင်းကြီးပေးဆုတောင်းပေးနိုင်တဲ့ခွန်နာတွေရောက်လာတာဖြစ်တယ်အကြောင်းမို့ဒီနေ့ကျွန်တော်တက်တာမှာအရာလွတ်တဲ့တရှင်တော်ဝိညာဉ်တော်မမိတ်ကြပါဆိုနဲ့အတိအမှတ်ပြုရအောင်ဆရာတင်ရအောင်ခေါင်းဆောင်တင်ရအောင်အကူအညီတောင်းရအောင်တချို့ဝိညာဉ်တော်ကိုဆရာမတင်ဘူးခေါင်းဆောင်နေရမထားဘူးသူလုတ်တမြကကိုလောက်နောက်ကနေဝိညာဉ်တော်တော့လိုက်ပြီးတော့ကောင်းကြီးပေးဖို့ပဲဆူတောင်းတယ်ဥပမာတရားဟောမှုစဉ်ကိုရောဒီပရိသတ်ကြီးအတွက်ကိုရောဘာဟောစီချင်တာလဲကိုရောဘာလူတော်ရှိလဲဆိုတာမမေးဘူးตัวเนี่ยนูตูฮ้อจินเนี่ยเตียฮ้อจิก็เปลี่ยนๆๆๆๆไปแล้วไอ้นี่บอกวิญญาณก็กองจีไปบาตู
ူလှုပ်ချင်တာတွေအကုန်လှုပ်ပြီးတော့နောက်ကနေဝိညာဉ်တော်လိုက်ပြီးတော့ကောင်းကြီးပေးခိုင်းတဲ့အဖွဲတွေရှိတယ်ကျွန်တော်တို့ရဒီလိုမဟုတ်တယ်ဘူးဆုတောင်းရအောင်ဝိညာဉ်တော်ကဘာဟောစီခြင်းတယ်ဘာစကားပြောစီခြင်းတယ်ဒီနေ့ကောင်စီးပွားရေးလုပ်မယ်ဆိုရင်ငါတို့မြို့ကိုသွားမယ်ဟုစီးပွားရေးကုန်တယ်ကုသမှုတွေသွားလုပ်မယ်လက်နာနောက်ကနေလိုက်ပြီးတော့ဝိညာဉ်တော်လာပြီးတော့ကောင်းကြီးပေးပါအဲ့ဒါမလုပ်တဲ့ကိစ္စပဲလေကိုတော့ဘယ်မြို့ကိုကျွန်တော်သွားရမလဲဘလူစီပွားရေးမြို့မှာငါတို့ဘာဝင်ပတ်သက်ရမလဲစသဖြင့်တခုတခုကိုကျွန်တော်တို့အရင်သွားပြီးတော့နောက်ကနေလိုက်ပြီးတော့ဝိညာဉ်တော်ကိုကောင်းကြီးပေးခိုင်းတာမျိုးထက်ဝိညာဉ်တော်ကိုမလုခင်မဆုံးဖြတ်ခင်ဘာလုပ်ရမလဲမေးတော့သူတွေသူ့ရဲ့ဥဆောင်မှုကိုခံယူတော့သူတွေဖြစ်ကြရအောင်လို့အားပေးချင်ပါတယ်အဲ့လူသားခေါ်ဖိတ်မယ်ဆိုရင်တန်ရှင်းတော်မူဝိညာဉ်တော်ကကိုကြီးချင်းလုံးလို့အနာမှာအမြဲတမ်းအစဉ်တင်ရှိတော်ပုဂ္ဂိုလ်ဖြစ်တယ်။အဲကြောင့်ဒီနေ့ကျွန်တော်ပြောချင်တာတခြားသောအရာတွေအပြင်အဓိကဆုတောင်းခြင်းတက်တာမှာဆုတောင်းခြင်းဆိုတော့ဘုရားနဲ့ဆက်သွယ်ခြင်းတက်တာမှာဆုတောင်းခြင်း၌ထူပေါက်အောင်မြင်တော်သူတွေအရာရာမှာအောင်မြင်တော်သူဖြစ်လိမ့်မယ်။ဆုတောင်းခြင်းမှာမအောင်မြင်တော်သူကကျန်တဲ့အရာတွေမှာလည်းအောင်မြင်နိုင်မှာမဟုတ်ဘူး။အဲကြောင့်ကျွန်တော်ဆုတောင်းပြီးတော့ဘုရားသခင်ပေါ်မှာမြည်ညမ်းပြီးတော့အားကိုးရမှာဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့လူသားဖြစ်တဲ့အတိုင်းပဲကျွန်တော်တို့မှာအားနည်းချက်တွေအများကြီးရှိတယ်။ဆုတော့တောင်းကြပြီးမယ်။ဘုရားရဲ့အလိုတော်နဲ့ညီကျွန်တော်မတောင်းတတဲ့ချိန်တွေအများကြီးရှိတယ်။ဘုရားရဲ့အလိုတော်နဲ့ဆုမတောင်းဘဲနဲ့ကိုယ့်ရဲ့ဇာတိအလိုကိုဦးစားပြီးတော့ကိုယ့်ရဲ့ဇာတိအောင်မြင်ခြင်းနဲ့အောင်မြင်လို့တဲ့ကိစ္စကြီးကိုယ့်ရဲ့ဇာတိအလူကြီးပြည့်စုံမှုဆိုတော့လေပုံများတဲ့အခါမှာတောင်းတလောက်မထီရောက်တာတွေရှိတယ်။ဒါကြောင့်ကျွန်တော်ဆုတောင်းတဲ့အခါမှာဖရာရဲ့အလူတော်နဲ့ညီရောဆုတောင်းခြင်းဖြစ်ဖို့လိုတယ်။ခဏလောက်ကျမ်းစာတစ်ပိုက်ဖတ်ရအောင်။ယောမအခန်းကြီး၈ယောမဩဝါဒစာအခန်းကြီး၈အငယ်26ဖတ်ပါမယ်ယောမဩဝါဒစာအခန်းကြီး၈အငယ်26မှာထိုမတပါငါတို့မတတ်နိုင်သောအရာမှာဝိညာဉ်တော်ဒီမစတော်မူ၏ငါတို့ဒီစုတောင်းတင့်တဲ့အတိုင်းအဘယ်စုကိုတောင်းရမည်ဟုမတိကြတို့ရတွင်ငါတို့စုတောင်းခြင်းမှုကိုနှုတ်မမွတ်နိုင်သောညီးသွားခြင်းအဖြစ်ဝိညာဉ်တော်သည်စောင့်မတော်မူ၏အငယ်29စိတ်နှလုံးကိုစစ်တော်မူသောသူသည်လည်းဝိညာဉ်တော်ဤစိတ်တဘောကိုတည်တော်မူ၏အကြောင်းမူကားဝိညာဉ်တော်သည်တန်ရှင်းသူတို့၏စုတောင်းခြင်းအရာကိုဖျားကြင်ရဲ့အလိုတော်နဲ့အညီဆောင်းမတော်မူ၏။ဒီကျမ်းစာမှာဘာလို့ပြောလဲ။ငါတို့ကဖျားကြင်ရဲ့အလိုတော်နဲ့အညီစူတောင်းတဲ့အတိုင်းမတောင်းနိုင်ဘူးတဲ့။အဲ့ဒီချိန်မှာငါတို့ရဲ့မပြည့်စုံအားနည်းမှုပေါ်မှာဝိညာဉ်တော်ကလာကူညီတယ်။ဘလို့ကူညီလဲ။ငါတို့တောင်းနေတဲ့စုတွေကိုဖျားကြင်ရဲ့အလိုတော်နဲ့အညီဖြစ်အောင်တဲ့မတ်အောင်စူတောင်းပေး။အဲ့ဒီချိန်မှာဝိညာဉ်တော်ဘလို့တောင်းလဲငါတို့ရဲ့အုံနောက်ကိုမတုံးတော့ဘူးငါတို့အုံနောက်ကိုမတုံးတော့ဘူးဝိညာဉ်တော်အားဖြင့်ငါတို့ရဲ့နှုတ်ရှာပါဇက်ကိုအတုံးပြီးတော့ငါတို့မတိတဲ့ညီသွားခြင်းအခြားသောဘာသာစကားပြောခြင်းငါတို့မတိတဲ့ဘာသာစကားကိုလည်းဖျားခြင်းစီမှာသူကတောင်းပေးတယ်တဲ့အခုကျွန်တော်တိတဲ့မြန်မာလူပြောတဲ့ချိန်မှာဖြစ်ပြီးကိုယ့်ရဲ့ကိုယ်ဘာသာကိုပြောတဲ့ကောင်ကျွန်တော်အုံနောက်အာယုံကြားနေတဲ့ဆက်ကျွန်တော်တောင်းနေရဖြစ်တယ်အခုဒီမှာအုံနောက်အာယုံကြောရဲ့အတိပညာမပါတော့ဘူးကျွန်တော်တို့ရဲ့အတွင်းဝိညာဉ်ကနေဝိညာဉ်တော်ကကျွန်တော်အတွက်ဖရာရဲ့အလိုတော်နဲ့ညီတဲ့ဆုတောင်းခြင်းတွေကိုကူညီတောင်းပေးတယ်ဘလောက်အံ့ဩစရာကောင်းတဲ့ဆုကျေးဇူးလဲဒါကြောင့်ဒီနေ့ချစ်တော်ညီကောင်မတော်ဝိညာဉ်တော်နဲ့ကိုအကူညီတောင်းတဲ့အခါမှာယုံကြည်ခြင်းချစ်ခြင်းမေတ္တာတွေဉာဏ်ပညာတွေပဲမဟုတ်ဘူးဆုတောင်းခြင်းမှာ
ဖျားသခင်ရဲ့အလိုတော်နဲ့ညီတဲ့စူတောင်းခြင်းတွေတောင်းနိုင်ဖို့ဝိညာဉ်တော်ကကူညီဖို့အစဉ်သင့်ဖြစ်နေတယ်။ဒါကြောင့်ဒီနေ့ဝိညာဉ်တော်နဲ့ပြည့်ဝပြီးတော့ဝိညာဉ်တော်ရဲ့အခွင့်ပေးတဲ့အတိုင်းပဲလူတည်တဲ့ဘာသာစကားမဟုတ်ဘူး။ဖျားပေးတဲ့ဘာသာစကားနဲ့များများတောင်းဖို့လိုတယ်။အကြောင်းဒီနေ့တချို့သောလူတွေကအာအချားသောဘာသာစကားပြောရဲဆိုတာလူဒီမနားမလဲတာကြီးဘာကျိုးရှိတယ်ဗျာဟုတ်တာပေါ့လူအုံနောက်အရာတော့အကျိုးမရှိပါဘူးနားမမလဲဒါပေမဲ့ဝိညာဉ်တော်ကကျွန်တော်တို့ရဲ့ရှာနှုတ်ပတ်စပ်ကနေတစ်စက်မတိတဲ့ညီးသွားခြင်းနဲ့တောင်းပေးတယ်တနည်းအားဖြင့်ဝိညာဉ်တော်နဲ့တောင်းပေးတယ်အုံနောက်အာယုံကြောမပါဘူးကျွန်တော်ပြောမယ်လူဆိုတာသုံးမျိုးဖွဲ့စည်းထားတဲ့ဝိညာဉ်စိတ်ခန္ဓာအဓိကလူကဝိညာဉ်ဖြစ်တယ်ခင်ဗျားရဲ့ကိုယ်ခန္ဓာခင်ဗျားမဟုတ်ဘူးခင်ဗျားမျက်နှာခင်ဗျားမဟုတ်ဘူးအဲ့ဒီခင်ဗျားရဲ့ခင်ဗျားတကယ်ခင်ဗျားခင်ဗျားရဲ့မမြင်ရတဲ့ဝိညာဉ်အသက်ဝိညာဉ်ဖြစ်တယ်အဲ့ဒီအသက်ဝိညာဉ်နဲ့ရဲ့ဘာမှမစိတ်စိတ်အာယုံအတ္တတရားတွေခံစားမှုတွေရှိအဲ့ဒီဝိညာဉ်ဘယ်ထဲမှာနေလဲကိုယ်ခန္ဓာဆိုတဲ့မြေဦးထဲမှာယာယီတဲထဲမှာနေတာဖြစ်အဲ့ဒီသုံးခုဖွဲ့တဲ့ကောင်မှာလူတယောက်ဖြစ်တယ်ဆိုဒီနေ့ကျွန်တော်ဝိညာဉ်တော်နဲ့ဆူတောင်းနေဆွဲကောင်မှာစိတ်မပါတော့ဘူးအာယုံဒီမပါတော့ဘူးဒါတစ်နှစ်နေတယ်ကိုခန္ဓာလည်းမဟုတ်တော့ကျွန်တော်တို့ရဲ့အတက်ကလူဖြစ်တဲ့အတက်ကအသက်ဖြစ်တဲ့အသက်ဝိညာဉ်နဲ့တန်ရှင်သောဝိညာဉ်တော်ကပေါင်းပြီးတော့ဖရာရဲ့အလိုတော်နဲ့ညီစုပဒနာပြုတာဖြစ်တဲ့တို့ကြောင့်အယံတကူပါတယ်ဒီမှာကျမ်းစာတစ်ပိုက်ဖတ်ရအောင်ကိုရင်သူဩဝါဒစာပထမဆုံးအခန်းကြီး14အခန်းကြီး14အငယ်နှစ်မှာကိုရင်သူဝရစာပထမဆုံးအခန်းကြီး14ငယ်နှစ်မှာအငယ်နှစ်မှာအကြောင်းမူကအခြားသောဘာသာစကားအပြင်ပြောတော်သူသည်လူတို့အားမပြောဖျားသခင်နာပြော၏သူ၏စကားကိုအဘယ်သူမျှနားမလဲနင့်နဲတော်ရာတို့ကိုဝိညာဉ်တော်အပြင်ပြော၏ဒီမှာကျမ်းစာဘလို့တွင်တင်လဲအခြားသောဘာသာစကားဖြင့်ဝိညာဉ်တော်အားဖြင့်ပြောတော်သူဟာတဲ့လူကမပြောဘူးတဲ့ဒါကြောင့်ခင်ဗျားဝိညာဉ်တော်ဘာသာစကားနဲ့ပြောတယ်ကလူကပြောတာမဟုတ်ဝိညာဉ်တော်ကအခွင့်ပေးတဲ့အတိုင်းပြောတယ်လူဒီနားမလဲရင်လည်းအဓာဓိကပြဿနာမဟုတ်တော့လူကမပြောတဲ့ဘာပြောလဲဖယားသခင်အားစကားဖယားသခင်အားပြော၏ဒါကြောင့်ကျွန်တော်အတွင်းဝိညာဉ်ကနေဘသူပြောနေတယ်လူကမပြောဘုရားသခင်ဒီနာဝိညာဉ်ဖြစ်တော်မူ၏ဆဲတယ်မယ်ဘုရားသခင်ကိုကိုးကွယ်တော်သူတို့ဒီနာဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းကိုးကွယ်ရမယ်ဆဲတယ်မယ်ကျွန်တော်အခြားသောဘာသာစကားနဲ့အဆုတောင်းတဲ့အခါမှာလူကမပြောဘူးနာဝိညာဉ်နဲ့ဖြစ်တဲ့ဘုရားသခင်ကိုအတွင်းဝိညာဉ်ကနေဝိညာဉ်တော်ရဲ့အကူအညီအမှဆန်နဲ့ပြောနေတာဖြစ်တယ်ဖျားသခင်ကပြော၏သူ၏စကားကိုအဘယ်သူမျှနားမလဲလူမပြောတဲ့တကြောင်လူတွေကလည်းနားလဲဆက်လဲမလို့မနားမလဲဘူးလဲပြောပြတာဒါကြောင့်တကြုံလူကဟာခင်ဗျားတို့ခြားတော့ဘာသာစကားနဲ့ပြောတာလူတွေမှနားမလဲတာကြီးပြောပြတာလေးစမ်းစာကိုယ်တိုင်ကလူတွေနားမလဲဘူးလို့ပြောပြတာလေးဘာထက်ကတလဲလေးမေးစရာလူလဲဒီမှာအဖြေရှိတယ်လေလူတွေနားမလဲလူတွေကဘယ်သူမျှနားမလဲဘာပြောလဲနေနေသောအရာတို့ကိုဝိညာဉ်တော်အဖြစ်ပြော၏။ဒါကြောင့်ကျွန်တော်တို့အခြားသောဘာသာစကားနဲ့ဝိညာဉ်တော်ရဲ့အကူအညီမှဆက်နေစုတောင်းတဲ့အခါမှာနေနေတဲ့အရာတွေကိုဘုရားသခင်နဲ့တိုက်ရိုက်တိုင်ပင်ဆွေးနွေးနေကြဖြစ်တယ်။ဒါကြောင့်ချစ်တော်ညစ်ကူမောင်မတို့ခင်ဗျားကိုဘုရားပေးထားတဲ့ဝိညာဉ်စုကြည့်စုအခြားသောဘာသာစကားပြောတာကိုမရှက်နဲ့ကုန်ယူစွာပြောဝမ်းမြောက်စွာပြောများများပြော
냠냠 똥. 아양 이지의 기사. 대체가 위인 노바 다스가라 야레. 루시도 시자 뭐 뼈야부. 또 미야자마 솔로. 저노아라 피아르겐네 네네로야고 뼈래서 띠비그래가. 뭐 셔도 고유수아. 루리아 하진 하브시. 뼈예 뼈친 뼈버시. 게이삼시. 아 비야네 네네로야고 뼈니래. 이수 지수 나 야타래. 나 뼈메 헤이. 아야 바야. 나중 되니 에디 수 지수 위니노바다스카네 마 뼈띠래 루리 시. 예수 용지두 다이가 위니노 야 삐다 핏다. 아차노바다스카 마 뼈우서 마 뼈띠다 베 핏다. 용지체네 뼈바. 위인으로 시비다. 냠냠 뼈봐. 냠냠 뼈봐. 냠냠 뼈봐. 앙에 똥마봐 뼈래. 프로펫 뷰로 두묘가 디사우친. 타이톤 뚜이사우친. 뜻다친 알루가 루루아 뼈이. 앙에 리. 아차도 바다 스카빈 뼈로 두리. 고구다 디사우이. 프로펫 뷰에 루티레 바다 스카네. 루리구 뼈래 뜨죠. လူတွေအတွက်ဘာဖြစ်သွားလဲကောင်းကြီးဖြစ်သွားတယ်ဘယ်လိုကောင်းကြီးလဲပရောဖက်ပြုတာကိုလူပါတာစကားနဲ့ပြောတဲ့အတွက်ကြောင့်လူတွေကတီဆောက်လာတယ်ယုံကြည်ခြင်းမှာတိုက်တွန်းလာတယ်တိုက်တွန်းသွေးဆောင်ခြင်းလူတွေအတွက်အားရစရာအားတက်စရာတွေဖြစ်တယ်တက်တာခြင်းလူတွေကိုပြောတယ်အချားတော်ဘာသာစကားပြန်ပြောတော့သူတွေကိုကိုတာတီဆောက်ဤအဲ အချားတော့ပါစကားပြောတဲ့လူကတော့ကိုယ့်ရဲ့အတွင်းဝိညာဉ်နဲ့ဖျောက်ပြောတာဖြစ်တော့ကြောင့်တခြားလူတွေကတော့နားမလဲတော့ကြောင့်ဘာတိဆောက်ဆရာမှမလို့မရှိဘူးတခြားတော့လူတွေအတွက်ဘာတိဆောက်ဆရာမှမရှိဘူးဒါပေမဲ့ပြောတော့လူအတွက်တော့သူ့ကိုယ်သူတိဆောက်တယ်သူ့ကိုယ်သူအားဖြစ်သွားတယ်ဘက်ထရီချာဂျင်တွင်းတယ်လို့ပဲအတွင်းဝိညာဉ်ခွန်ကကိုအချားတော့ပါစကားနဲ့ဝိညာဉ်တော်အားဖြင့်ပြောတဲ့အခါမှာအဲ
အကျိုးပုံများတာက prophet people လူတွေအတွက်တီးတီးဆောင်မယ်တက်တာရရမယ်တိုက်တွန်းလို့ဆောင်မယ်ဆိုပူကောင်းတာပေါ့ဟုတ်ပါတယ်ပူကောင်းပါတယ်ဒါပေမဲ့ကျွန်တော်တခုပြောမယ်အများတော့သူအတွက်ခင်ဗျားကောင်းကြီးမဖြစ်ခင်ခင်ဗျားကိုယ်တိုင်အရင်တီးဆောက်ဖို့လိုတယ်ကိုကိုယ်တိုင်အရင်မတီးဆောက်သေးဘဲနဲ့တခြားလူကိုဘယ်လိုတီးဆောက်မလဲကိုရှိမှတမယောက်ကူညီနိုင်မှာလေကိုကိုယ်တိုင်ကမရှိတဲ့အချင်းနဲ့လူတွေကိုမကူညီနိုင်ဘူးလေအကြောင်းကျွန်တော်တို့ဝိညာဉ်တော်ဘာသာစကားပြန်ခြားတော်ဘာသာစကားများများပြောပြတော့ကိုကိုကိုအများကြီးတိဆောက်ဖို့လိုတယ်အဲ့တော့သူများအတွက်ကောင်းကြီးဖြစ်မှာအကြောင်းပြောပြောပါလေအခြားတော်ဘာသာစကားပြန်ပြောတော်သူတွေကိုကိုသာတိဆောက်ဤဆက်ပြောပရောဖက်ပြူတော်ပူမူတို့မူကအတင်းတော်ကိုတိဆောက်ဤပရောဖက်ပြူတဲ့လူကတော့အတင်းတော်အတွက်လူတီးတဲ့ဘာသာစကားပြောတဲ့သူကြောင့်လက်တော်တိဆောက်တယ်တဲ့ဒါပေမဲ့ခုနပြောလို့ကိုကိုတိုင်အရင်တိဆောက်မှသူများကိုတိဆောက်နိုင်မှာဒါကြောင့်အခြားသောဘာသာစကားပြောမြန်မြန်ပြောရမယ်ကိုကိုကိုကျင့်တိပရောဖက်ပြောရတယ်လို့ရမယ်အငငားမှာတင်းတို့ရှိသည်များဒီအခြားသောဘာသာစကားဖြင့်ပြောစီခြင်းကငါအလိုရှိဟဲ့မကျန်စားပါပြောတယ်prophet အချားတော်ဘာသာစကားနဲ့ပြောတာကိုမပြောနဲ့လို့မပြောတင်းတို့ရှိသည်မြတ်ဒီအချားတော်ဘာသာစကားနဲ့ပြောစီခြင်းကငါအလိုရှိတယ်လို့တောင်းပြ prophet ပြုခြင်းကတာ၍အလိုရှိဟဲ prophet ပြုတာကတော့အများအကျိုးအတွက်ဒီဆောက်เสียဖြစ်တယ်တာ၍အကျိုးရှိတာပေါ့ဒါကြောင့် prophet ပြုတာလည်းကောင်းတယ်ဒါမဲ့ကိုကိုကိုတိဆောက်ဖို့ prophet ပြုအချားတော်ဘာသာစကားနဲ့ပြောဖို့လေလူတယ်ဆိုတာဒီမှာကျန်းစာအတိအလင်တွင်တင်ထားတယ်အငယ်16ကိုကြော်ပြီးတော့တွားရအောင်ဒီမှာဒီကျန်းစာကိုရေးနေတဲ့ပေါလုကြီးကိုယ်တိုင်ကတမန်တော်ကြီးပေါလုကြီးကိုယ်တိုင်ဘယ်လိုပြောလဲဆိုတော့အငယ်16မှာငါဒီ
ten lo shi to mi athet acha do ba ta saka phyin kho pyo lo a ya ko thau yi phya kin jesus ro ko chi mwan yi po lu ko dai ga khmyar ro a long that taw ma nga acha do ba ta saka ko pyo de to chang phya ko nga chi mwan de taw din ni phya kin pi de su taung chin ma aung myin do tu phit po ကျွန်တော်တို့ကိုကူညီမဲ့ဝိညာဉ်တော်အခြားသောဘာသာစကားလူမသိတဲ့ဘာသာစကားအတွင်းဝိညာဉ်ကနေဘုရားခင်အလိုတော်နဲ့ညီဆုတောင်းတက်မှတ်ပေးတဲ့အရာဆုကျေးဇူးကိုပေးထားတယ်။များများတုံးရအောင်များများပြောရအောင်ဂုံယူစွာပြောရအောင်ဂျီနာဝမ်းမြောက်စွာပြောရအောင်အေဖက်ကန်ဂျီ6ထဲမှာပါတဲ့အတိုင်းပဲကျွန်တော်တို့ရဲ့ယန်သူကအတွေ့အသားရှိတဲ့လူမဟုတ်ဘူးတဲ့လေထုတဲမှာလှုပ်ရှားနေတဲ့မကောင်းဆိုးဝါးတွေအာနာစက်တွေနှတ်ဆိုးတွေမောင်မိုက်ခြင်းတကိုးတွေနဲ့ကျွန်တော်ကဆိုင်ပြိုင်တိုက်လာတာဖြစ်တဲ့တို့ကြောင့်အဲ့ဒီတကိုးဓာတ်တွေကိုအားလုံးနိုင်ဖို့ကျွန်တော်ကလည်းတကိုးရှိတယ်အဲ့ဒီအရာဒီလို့အဲ့ဒီမကောင်းတဲ့အာနာစက်မကောင်းတဲ့တကိုးတွေထက်ကျွန်တော်ကရှိတဲ့တကိုးကဝိညာဉ်တော်တကိုးဖြစ်တယ်ကမေရောတာတော့တန်ရှင်တော်ဝိညာဉ်တော်သုံးပါးသစုတော်ဘုရားမှာတတိယပုဂ္ဂိုလ်ဘုရားဖြစ်တဲ့ဝိညာဉ်တော်ဘုရားကျွန်တော်နဲ့တို့ရှိတယ်။အဲ့ဒီဝိညာဉ်တော်ဘုရားပြီးတဲ့ဘာသာစကားနဲ့မြန်မြန်သုံးမယ်မြန်မြန်ဆုတောင်းမယ်မြန်မြန်တိုက်ပွဲဝယ်မြန်မြန်အဲ့ဒီမောင်မိုက်ချင်းတကူတွေအာနာစက်တွေမကောင်းဆိုးဝါးတွေကျင်လဲကျက်စားနေရအဲ့ဒီဝိညာဉ်တော်တကမောင်းထုတ်ပြီးတော့ကျွန်တော်တို့လေထုကြည့်အရှင်သွားမှာဖြစ်တယ်ကျွန်တော်ရဲ့ပတ်ဝန်းကျင်လေထုပြောင်းလဲသွားမယ်ဟိုအိမ်ထဲမှာဆိုရင်တယောက်နဲ့တယောက်စကားမပြောနိုင်တာတို့မတည့်တာတို့လေထုကြီးပြောင်းလာပြီးတော့ခွန်လွတ်နိုင်တဲ့ခွန်အားတွေပါလာမယ်မေတ္တာတွေပါလာမယ်အတင်းတော်ထဲမှာလည်းအခြားတော်မှာတရားမြတ်မြတ်ပြောတဲ့တို့ကြောင့်ကျွန်တော်အတင်းတော်ထဲမှာလည်းမေတ္တာတွေပါလာမယ်ငြိမ်သက်ခြင်းတွေပါလာမယ်ဝမ်းမြောက်ခြင်းနေပါလာမယ်လွတ်မြောက်ခြင်းနေပါလာမယ်ဝိညာဉ်တော်လှုပ်ရှားလာမယ်ဝိညာဉ်တော်နေရာရလာအဲ့ဒီတော့တက်တာမှာတန်ရှင်သောဝိညာဉ်တော်ကိုများများအခွင့်ပေးတော်သူတွေဝိညာဉ်တော်နဲ့တကယ်ချစ်ကြွဝင်တဲ့လူတွေရင်းနေတဲ့လူတွေဝိညာဉ်တော်အတန်ကိုအခင်ပါဆိုကြားတတ်တဲ့လူတွေဝိညာဉ်တော်ရဲ့လမ်းပြမှုကိုခံယူတတ်တဲ့လူတွေဝိညာဉ်တော်ရဲ့ဦးဆောင်မှုအတိုင်းချီတက်တဲ့လူတွေခရစ်တော်ရဲ့အောင်လံကြီးကိုလွန့်ထူတဲ့လူတွေဖြစ်ကိုအရင်ကြီးကြတာဖြစ်ပါတယ်။ဒါကြောင့်ဒီနေ့အားလုံးဝိညာဉ်တော်ကိုပြန်အားကိုးရအောင်။ဝိညာဉ်တော်ကိုကောင်းဆောင်တင်ရအောင်။ဝိညာဉ်တော်ကိုအကောင်းဆုံးမိတ်ဆွေအနေနဲ့ဖက်ထားရအောင်။သူနဲ့ယဉ်နေစွာစကားပြောရအောင်။တိုင်ပင်နီးနောရအောင်။သူ့ကိုလည်းနားဆွနေရအောင်။ကိုယ်ကပဲနင်းကန်တိုက်ခံပြောတာမဟုတ်ဘဲဝိညာဉ်တော်ဘာပြောတယ်လဲဆိုတော့လေပြန်ကြားတတ်တော့နားရှိဘူးရန်ကိုကိုကိုလိကျင့်တယ်ဟုတ်ဒီနေ့အတွက်ကျွန်တော်နောက်ဆုံးကျမ်းပိနေတဲ့တခုပြောချင်တာယူဒအငယ်20ယူဒအငယ်20ယူရာအရှင်ယူရာဩဝါဒစာကအခန်းကြီးတစ်ခုပဲရှိတော့အငယ်20မှာနဲ့27မှာယူရာအငယ်20နဲ့27မှာချစ်သူတို့တင်းတို့ဒီမိမိတို့အလွန်တန်ရှင်သောယုံကြည်ခြင်းနဲ့ပေါ်မှာမိမိတို့ကိုတီးဆောက်လျက်တန်ရှင်သောဝိညာဉ်တော်အပြင်ဆုတောင်းပတ္ထနာပြုရက်ဘုရားသခင်ကိုချစ်ချင်းမေတ္တာ၌ကိုကိုကိုစောင့်ရှောက်၍သာဝရအသက်အလို့ငါတို့သခင်ယေရှုဂရုဏာတော်ကိုမျှော်လင့်၍နေကြလော့ပိုင်းခြား၍တည်တတ်သောဂရုဏာကိုမျှော်လင့်၍နေကြလော့ဒီတိပါရောက်ဒီမှာဘာရည်ထားလဲချစ်သူတို့အငယ်နေစမှာတင်းတို့ဒီမိမိတို့အလွန်တန်ရှင်သောယုံကြည်ခြင်းအပေါ်မှာမိမိတို့ကိုတိဆောက်တဲ့တန်ရှင်သောဝိညာဉ်တော်ဖြင့်ဆုတောင်းပတ္ထနာပြုလျက်ဒါဒ
ဒီမှာပါပါအပြည့်ဝိညာဉ်တော်အပြည့်သုတောင်းပဋ္ဌာန်းပြုပါတဲ့အခုကျွန်တော်ပြောဝိညာဉ်တော်ပါအနေသုတောင်းပဋ္ဌာန်းပြုတဲ့အခါဝိညာဉ်တော်အပြည့်ဆိုတာခြားတော်ပါတာစကားပြည့်လူရဲ့အုံနောက်နဲ့မဟုတ်လူရဲ့အတိပညာနဲ့မဟုတ်ဝိညာဉ်တော်အပြည့်သုတောင်းတဲ့အခါမှာဘာပြောလဲချစ်သူတို့တင်းတို့ဒီမိမိတို့အလွန်တန်ရှင်သောယုံကြည်ခြင်းပေါ်မှာ မိမိတို့ကိုတိဆောက်တဲ့တန်ရှင်သောဝိညာဉ်အပြင်ဆုတောင်းပဋ္ဌာန်းပြုလို့ဆိုတာ။ဒါကြောင့်အခြားသောဘာသာစကားအပြင်ဝိညာဉ်တော်အပြင်ဆုတောင်းတဲ့အခါမှာအဲ့ဒါကိုဒီကျမ်းစာဘယ်လိုမှတန်းထင်လာလဲ။အလွန်တန်ရှင်သောယုံကြည်ခြင်းတဲ့။ဘာဖြစ်လို့အလွန်တန်ရှင်သောယုံကြည်ခြင်းလို့ပြောနိုင်လဲတိလား။ကျွန်တော်တို့ရဲ့ကိုတိတဲ့ဘာသာစကားတစ်ခုကိုလည်းဆုတောင်းတဲ့အခါမှာအုံနောက်က ဥပမာလူနာတယောက်ကျွန်တော်ဆုတောင်းပေးမယ်ဆိုတော့ယေရှုနာမနဲ့ကျမ်းပါမယ်။သူကျမ်းပါဖို့ကျွန်တော်ဆုတောင်းတာအုံနောက်ကကိုတိတဲ့ဘာသာစကားဆိုတာတိတယ်။ဒါပေမဲ့ကျွန်တော်တစ်ဖက်ကနေအုံနောက်ကတိတာအဲ့ဒီလူနာဆရာဝန်ဒီလက်မြောက်ထားတဲ့လူနာသူအချိန်ကြီးနဲ့တော်တော်လေးအချိန်ကြီးစိုးနေပြီ။ တောင်းတာတောင်းလိုက်ပေမဲ့ဖြစ်နိုင်မှာမလားမသိဘူးနော်ဒီလူနာတကယ်ပြောက်ပါမလားမသိဘူးနော်တန်တရားတွေဝင်လာတယ်ရှုံမမှုတွေဝင်လာတယ်အမြင်ကောင်းကောင်းအကြာကောင်းကောင်းဒါဆူတောင်းနေတာစိတ်ထဲမှာဟုတ်ကောဟုတ်ပါမလားဆိုတာကိုတောင်းတဲ့ကိုလူကိုယ်တိုင်ကသိမယုံကြည်နိုင်တဲ့အခြေအနေအများကြီးတယ် ဒါပေမဲ့အဲ့ဒီလူနာတို့ကျွန်တော်ဆုတောင်းတဲ့အခါမှာအခြားသောဘာသာစကားနဲ့ဟာရာပါစန္ဒိကာရာပါတောင်းပေးလိုက်တယ်လူနာပြောက်ဖို့ဆုတောင်းနေဆိုတော့တိပြီမဲ့ဘာတောင်းမှလည်းမသိဘူးအခြားသောဘာသာဆိုဝိညာဉ်တော်ပြန်တောင်းနေတဲ့အတွက်ကြောင့်တန်တရားလည်းမရှိတော့ယုံမှားမှုလည်းမရှိတော့စိတ်မချမှုဆိုတာလည်းမရှိတော့ ဝိညာဉ်တော်အပြင်ယုံကြည်စွာတောင်းပြီးဒါကြောင့်ဒီကျမ်းစာဝိညာဉ်တော်အပြင်ဆုတောင်းတဲ့အခါမှာဆိုအခြားသောဘာသာစကားနဲ့ဆုတယ်လားအလွန်တန်ရှင်သောယုံကြည်ခြင်း။ဆောင်းဒီနေ့ကျွန်တော်အခြားသောဘာသာစကားနဲ့ဝိညာဉ်တော်အားရဲ့မဆာခြင်းနဲ့ဆုတောင်းတဲ့အခါမှာကျွန်တော်တို့ဆုတောင်းခြင်းတွေကအလွန်တန်ရှင်သောဆုယုံကြည်ခြင်းတွေဖြစ်သွားတယ်။ဒါကြောင့်ဘလောက်ကုန်ယူစရာကောင်းတယ်လဲ ဒီဝိညာဉ်စုကြည့်စုကြည့်ဖျားခင်ကျွန်တော်ကိုအခမဲ့ပေးတာပြီဒါကျွန်တော်ယုံကြည်သူတိုင်းဝိညာဉ်တော်ရပြီဒါမပြောရသေးဘူးစနဲ့အခုယုံကြည်ခြင်းနဲ့စပြောပါရှိတဲ့နေရာနေစပြောပါကိုကိုယ်တိုင်ကလည်းယုံကြည်ပါတိမ့်ပိုက်ပါပြောလိုက်ပါမြားမြားပြောပါမြားမြားပြောပါဂုံယူစွာပြောပါကြီးနဲ့စွာပြောပါဖျားနဲ့ယန်ယင်းနေချွန်းဝင်ပါ အဲ့လိုအချမ်းတော်ပါစကားနဲ့ပြောပြီးတော့ကိုကိုမြတ်မြတ်တိဆောက်ပါဝိညာဉ်ရမှာခင်ဗျာပို့ပြီးတော့အကင်းပါလာမယ်နည်းနည်းတော့အရာဒီကိုတိခွင့်ပြခင်ပေးမယ်ဝိညာဉ်တော်ရေးရအရာဒီဖျားခင်ပိုင်းခြားနားလေခွင့်ဒီပေးလာမယ်ခင်ဗျာတာမန်လူမဟုတ်တော့ဘူးအများသူငါလိုပြင်ပန်းတရာနဲ့မထိုးချပေမဲ့ခင်ဗျာရဲ့အတွင်းဝိညာဉ်မှာတော်တော်လေးထိုးချမယ်ဖျားခင်ရဲ့နိုင်ငံတော်အတွက် အလွန်အရေးပါသောပုဂ္ဂိုလ်ဖြစ်လာမယ်။ဒါကြောင့်ဒီနေ့ဝိညာဉ်တော်ကိုဘုရားကကျွန်တော်တို့တယောက်စီတိုင်းကိုအကန့်အသတ်မရှိပေးတာလေ။ကျွန်တော်ယုံကြည်တယ်လို့တင်ပိုက်မယ်။ဖိတ်ခေါ်မယ်။မြန်မြန်ပြောမယ်။ဂုံယူစွာပြောမယ်။ကြည်နတ်စွာပြောမယ်။အဲ့ဒီဆိုရင်အခြားသောဘာသာစကားဝိညာဉ်စုကျေးဇူးမြန်မြန်သုံးတယ်လို့တခြားဝိညာဉ်စုကျေးဇူးဖြစ်တဲ့အနာရောဂါငြိမ်းချင်းတယ်။ဉာဏ်ပညာစုက
Na suu nen tau nai ne suu chi, na mei lekana lau nai ne suu chi suu di. Tau ngu jui si nai ne yong chi chi ni. Na mei lekana pi si de ta guri kara sa. Pia gen lua ta lu chan ru se pi ro. Sen pua tu pua si ma chi de. Te yong di ni, chan ru tiau si dai nga. Pia gen nai ngan do de, a kan a tat ma si. A tau no khan me pu ku ri, pi tua nai ne. Be du ma ti tan. Pia gen.
အထုမျက်နှာသာပေးတာမရှိပါဘူး။ယုံကြည်သူတိုင်းကဘုရားသခင်မျက်နှာကြီးသာယပီးတာပဲ။ယေရှုခရစ်တော်ရဲ့သွေးတော်အပြင်ခွန်းတော်ချင်းခံရပီးတာ။ယေရှုရဲ့သွေးတော်အပြင်မိုးပွင့်လူဖြူစင်ပီးတာ။ခရစ်တော်အပြင်ကျွန်တော်တို့ဒီယုံကြည်ခြင်းနဲ့ဖြောင့်မတ်တော်သူတွေဖြစ်ပြီးတာ။ဖျားသားသမီးတွေဖြစ်ပြီးတာ။အမွေအစားအမွေကနေပြန်ရှင်ဘုရင်မျိုးတွေဇစ်ပျောအိမ်မျိုးတွေမဲမျိုးမဲမဲတွေပိုင်ထ
ตันตุญญีเมียยัดปี้ตาดิถ้าเจ้าเจ้าเมียเมียตองอย่างเมียเมียจุซูอย่างเมียเมียเผ็ดขออย่างวิญญาณเนาะปกโกผิดเนี่ยตูเนี่ยนี้กัสสวะติษิญมาตูเนี่ยนี้กัสสวะเมตตาหยาภွဲมาวิญญาณเนาะเจ้าเราโกปูพี่รอตนเตนละเมสกาเปียวละเมเจ้าเราอะเพียงยีชูเยบงโกเทนชาเมอะจังคุณน่ะยีชูอ่ะไอ้วิญญาณเนาะยောက်ละได้คามา ตัวอลูเลี้ยงมาเปียวงาเสียนี่จาตะเมียวเว้เปียวมั้ยงาบงกูแลตูเทนชาสิมั้ยสวยไปมั้ยไอ้ลูกวิญญาณเนี่ยเมียๆปี้วะฉินน่ะเพิ่นชาตัวบะสกาเมียๆเปียวจังเพิ่นเราอัตตะเพิ่นคริสต์ดอเยซูพระเยบงเราอย่าตีจูซามุเนี่ยมาคริสต์ดอเยบงกูมาเทนชาสิไหนบ่แต่แม้วิญญาณเนาะอาเพิ่นเราซีเซนน่ะกามาวิญญาณเนาะเราอาเพิ่นเราเยตัตตา ကျွန်တော်ရဲ့စိတ်အနေထားကျွန်တော်ရဲ့အပြောဆိုအနေတိုင်းဘိတ်သိပ်ပြီးတော့ကျွန်တော်တို့အပြင်ဝိညာဉ်တော်ယေရှုရဲ့ဘုန်းနာမှာထင်ရှားစေမှာဖြစ်ပါတယ်ဒါကြောင့်ဝိညာဉ်တော်နဲ့တာပြီးပြောကြရအောင်သူကပုဂ္ဂိုလ်ဖြစ်တယ်မိတ်ဆွေအနာမှာအမြဲတမ်းကတ်ပါလာတော့အရှင်သခင်ဖြစ်တယ်သူကသူတကယ်ရှိမှန်းအတိမတ်ပြုပါသူကယင်းနည်းဆိုစကားပြောပါဆရာတင်မှာကောင်းဆောင်တင်မှာယင်းနည်းပါမိတ်ဆွေ
ဝိညာဉ်ရေးလာအဖက်ဖက်မှာအောင်မြင်ခြင်းကိုပေးပိုင်တော်ရှင်အဲ့ဒီအလွန်မမြတ်တဲ့စုကျေစုဝိညာဉ်တော်မိတ်ဆွေနာမှာရှိနေပြီခေါ်ပေးပါကျေစုပါလို့အားပြုလိုပါတယ်ဆုတောင်းကြအောင်ဂျေစုရှင်ဘုရားဒီတရားဒီတနာကိုကြားနာတဲ့သူတယောက်စီတိုင်းကိုအထူးကောင်းချီးပေးပါ ဝိညာဉ်တော်နဲ့ပူ၍ယင်းနည်းစွာမေတ္တာရဖွဲ့ပြီးဝိညာဉ်တော်ရဲ့ဗိတ်သိက်ခြင်းလမ်းပြခြင်းကိုပူ၍ခံယူတတ်တော်သူတွေဖြစ်စေပါဝိညာဉ်တော်အပြည့်အောင်မြင်တော်သူတွေဖြစ်စေပါနည်းနည်းတော့ရာတွေကိုဖင်ပြခြင်းရတဲ့သူတွေဖြစ်စေပါဝိညာဉ်တော်အပြည့်ထိရောက်တဲ့စူတောင်းခြင်းကိုလှုပ်ဆောင်နိုင်ပြီးတော့ကိုရောရဲ့ဘုန်းတော်ကိုတည်ဆောင်တဲ့ကိုရောချစ်သားသမီးတယောက်စီတိုင်းဖြစ်စေပါက
ော့အဖြစ်အခြားသောဘာသာစကားနဲ့များများပြောပြီးတော့တန်ရှင်းအလွန်တန်ရှင်းတော့ယုံကြည်ခြင်းနဲ့တိဆောက်တော်သူတွေဖြစ်စေတော်မူပါဘုံကြည်ခြင်းကိုပြုခြင်းချီးမွမ်းခြင်းအလုံးစုံကိုရောပြရလက်ဤသားသမီးတယောက်စီတိုင်းအားဖြင့်ကိုရောဝိညာဉ်တော်လှူရှားပြီးတော့မြန်မာပြည်မှာကဘာနန်းရရမှာကိုရောဘုံတော်တင်ရှားစီတဲ့ယုံကြည်သူသားသမီးတွေဖြစ်စေပါကဲတင်ရှင်ယေရှုနာမ၌ဆုတောင်းကြပါရပါဗျာအာမင်